အဲဒီကနေ့သာသနာတော်နှစ်2566ခုနှစ်ခရစ်နှစ်မြန်မာနှစ်1384ခုနှစ်တပေါင်းလ23ရက်ခရစ်နှစ်2023ခုနှစ်မတ်လ3ရက်ဇာတာပရိနေညနေ6နာရီနေ့5မိနစ်ချိန်ခါမှာဒီနေ့မာနိရဏသုတ်တံကိုဆက်လက်ပြီးတော့လေ့လာသင်ကြားကြမှာဖြစ်ပါတယ်မာနိရဏသုတ်တံရဲ့အချင်းကျုပ်ကိုတော့အထိပ္ပယ်လည်းရှင်းပြပြီးပါပြီ။ဟောအချင်းကျုပ်အနေနဲ့ရှင်းတာပေါ့နော်။သူကရှေးလျားလွန်တဲ့ခါကျတော့ပထမပိုင်းတော့ဟော introduction သဘောမျိုးပေါ့သုတ်တံကိုဟောအစဆုံးလေးခေါင်းထဲမှာရောက်အောင်လို့ပထမဖတ်လိုက်တယ်။ဒါပေမဲ့အထကထာမှာအကျယ်ရှင်းပြချက်တွေကိုမပြောခဲ့သေးဘူး။တခါတည်းပြောရင်သိရှေးလျားတော့မှဆိုလို့။အဲဒီတော့မာနိရဏသုတ်တံကြီးကလည်းပဲဦးဇွန်တို့လိလာတဲ့နာယူတဲ့တရားတွေမှာတပုတ်ပါဝင်ဖြစ်ပါတယ်။ဟောပြောမယ်ဆိုရင်တော့မာနိရဏသုတ်တံကတရားရတဲ့ပုဂ္ဂိုလ်တွေကတော့များသောအားဖြင့်တော့ရှေ့ပိုင်းလေးပဲရှက်ရှက်ပြီးတော့ပြောသွားတာများပါတယ်။ဟောရှေလျားလွန်းတဲ့အတွက်ကြောင့်လည်းတရားရပွဲတွေနဲ့ဟောဖို့မဖြစ်နိုင်ဘူး။ပြောမယ်ဆိုရင်လည်းဟောပုံပြောပုံကပရိစ္ဆေသမုပ္ပါဒ်ကိုသင်တန်းပေးသလိုမျိုးအစာနဲ့အဆုံးအဆုံးကနေစအဲ့ဒါလိုပြောသလိုမျိုးလွယ်လွယ်နဲ့မရဘူးသူက။ဟောပြောတဲ့ပုဂ္ဂိုလ်ကလည်းတော်တော်ကြီးကိုမှဟောသူရဲ့ဘုရားဟောတဲ့အတိုင်းဆိုလို့ရှိရင်ဟိုခေါင်းထဲမှာတည်တည်ချာချာလေးမှတ်သားပြီးတော့ပြောရပါတယ်။ဒါကြောင့်မလို့ပြောရမယ့်ပုဂ္ဂိုလ်နိုင်လဲပဲတော်တော်လေးနော်ဒါကလေးလာမှတ်သားပြီးတော့မှပြောရတာဖြစ်တယ်။ဒါတော့ဘုဇွန်တို့အဲ့ဒီလိုခက်တဲ့သုတ်တံတွေကိုနားရခဲ့သင်ရခဲ့တဲ့သုတ်တံတွေကိုတမန်တည့်တည့်ရွေးပြီးတော့မှနော်သင်နေတာဖြစ်ပါတယ်။အဲ့ဒါကြောင့်ဒီနေ့တော့ဒါကဒီအတိပ္ပယ်မှတ်သားချက်ဆိုတာကတော့ဘုရားကဟောတဲ့ပါဠိတွေကိုနောက်ထပ်ပြန်ပြီးတော့ချက်ပြတာအထကထာပေါ့နော်အထကထာထဲမှာမလုံလောက်သေးလို့နောက်ထပ်ဒီစကားလုံးတွေဖြစ်စီအဓိပ္ပာယ်တွေဖြစ်စီเนาะအဲ့ဒါတွေကိုပြန်ပြီးတော့ချက်ပြတာကျတော့ဒီကလို့ဒီလိုရှိတယ်ဒါကြောင့်အထကထာဒီကတဲ့နေ့မှာချက်ပြတဲ့ဟာလေးတွေကိုပြန်ပြီးတော့ဦးဇင်းတို့ကအခုအကျယ်ပေါ့နော်ဒါကတော့အကျယ်လေ့လာကြမယ်ပေါ့အဲဒါတော့ဒီနေ့ဒါကတော့ကုမွတ်ကျော်ပဲစာတော်ဖတ်ကုမွတ်ကျော်ပဲနော်ဦးဇင်းတို့ဏိဒန်းလေးနဲ့အပေါ်ကပါတာလေးကိုဖတ်ပြပါရဒီနေရာလေးထည့်အောင်စပြီးတော့ဒီမှာဗျာဥတည်ပါတယ်ဗျာကောင်းပါပြီစာတော်မဟာဏိဒါနာတုတ်အိဒိပယ်လေးလာချက်ဒီကနိကေမဟာဝကပါဠိတော်ဟောကြားသူမြတ်စွာဘုရားလျှောက်ထားသူအရှင်အာနန္ဒာနေယာဂုရုတိုင်ကမ္မတမကမ္မတဓမ္မနိဂုံအချိန်တခုသောညနေခြင်းအကြောင်းအရာအကြောင်းကျိုးဆက်ဆက်မှုသဘောတရားမဟာနိဒါနဟူသည်အလွန်တရာကျယ်ဝန်းလာသောအကြောင်းဤတန်းများအဆက်ဆက်ကိုမရှုပ်မထွေးအောင်ရှင်းလင်းဟောပြတော်မူသောကြောင့်မဟာနိဒါနဟုခေါ်သည်ဟုတ်ပြီအဲ့ဒီမှလေးထားလိုက်ပါအောင်နော်ဘုရားတို့သုတ်တန်တွေကိုတန်ခိုင်းနာတင်တဲ့ခါမှာတော့သုတ်တန်ရဲ့ဏိဒန်းနေเนาะဘသူကဟောတာလဲเนาะဘာကိုအကြောင်းပြုဟောတာလဲဘယ်နေရာမှာဟောတာလဲဟောတဲ့တရားကတော့ဘာလဲဆိုပြီးတော့မှဒီဟိုသုတ်တန်ရဲ့ခေါင်းစဉ်လေးတွေမှာအဲ့လိုလေးထည့်တည်ထားတယ်ဒါကတော့ဦးစင်းကဒီသုတ်တန်တစ်ခုကိုလေ့လာလိုက်တဲ့ခါမှာအပေါ်မှာပြောမယ်ဆိုလို့ရှိရင်တော့ဦးစင်းတို့စာအုပ်တုပ်ကိုကတ်ထုတ်တယ်လို့ပေါ့ဗျာဟော library စနစ်မှာကတ်ထုတ်တဲ့ခါကျတော့စာအုပ်ရဲ့เนาะဒီထက်မှာဘာပါတယ်ဆိုတာလေးကိုအချင်းချုပ်ကလေးရေးတာရှိတယ်မဟုတ်လားဒါတော့သုတ်တံကိုမြင်လိုက်ရင်ဒါကြည့်လိုက်လို့ရှိရင်ဒါကတ်ထုတ်ထားတဲ့သဘောလေးပဲထည့်ဆုံးတာလေဒါတော့ဟောကြတာဘာလို့လဲဆိုမြတ်စွာဘုရားတချို့သုတ်တံတွေကမြတ်စွာဘုရားဟောတာမဟုတ်ဘူးသူ့ရဲ့သာဝကတပည့်တွေဟောတာတခါတလေကျတော့ဒကာတွေကနေဒကာဒကမတွေနေရှောက်လို့တော့ဘုရားကနောက်မှအတီးပြူပေးတာရှိတယ်လေဥပမာဦးဇင်းတို့ဆုလကမ္မဝရင်ကဝေဒန်လာသုတ်တုံးကကြည့်ပါလားလို့နော်ဒါဆိုလို့ရှိရင်တော့ဝိတာကဒကာကြီးကနေပြီးတော့ရှောက်ထားတာတွေကိုပြန်ပြီးတော့ဟောထားတာတွေနောက်တစ်ခါကြတော့ဒီမှာနေရာကတော့လျှောက်ထားသူဆိုတာကတော့ request လုပ်တဲ့ပုဂ္ဂိုလ်ပဲဆိုကြပါစို့ဦးဇင်းတို့စာလို့ဆိုတော့အဘိယာစကဆိုတာเนาะတော့ဒီတရားကိုဟောဖို့အတွက်เนาะဒီသူရှင်ရဲ့အကြောင်းအရာကိုဟောကြားပေးဖို့ဖြစ်ကြားပေးဖို့เนาะအဲဒီခါမှာလည်းပဲတချို့ဟာတွေကြတော့ကိုယ်တိုင်အတွက်တချို့ဟာတွေကြတော့ကိုယ်တိုင်အတွက်မဟုတ်ဘူးအခြားအများပုဂ္ဂိုလ်တွေအတွက်ကိုယ်စားလျှောက်ပေးတာเนาะရှင်းနေလုပ်ပေးတာပေါ့ဗျာသူကိုယ်တိုင်အတွက်တော့မလိုအပ်ပါဘူးဒါပေမဲ့ဒါလေးကမေးတဲ့တိတဲ့နဲ့ဟာလေးဖြစ်လို့ကိုစားမေးတာတွေလည်းရှိပါတယ်ဒါတော့ဒီနေရာမှာလျှောက်ထားသူကတော့အာနန္ဒာဖြစ်ပါတယ်
ဒါတော့နေရာကတော့ကုရုတိုင်ကမ္မတဓမ္မနိဂုံးဆိုတာသတိပဋ္ဌာန်တုတ်ကိုလေ့လာပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ဒါတွေကတော့အကျယ်ချက်မပြောတော့ဘူးเนาะနေရာဒေသကတော့ဒီနှစ်ခေတ်တော့ဒါအများယူဆတာတော့ဒါအခုနယူးဒီလီမှာရှိနေတဲ့နယူးဒီလီဧရိယာကိုဒါကုရုတိုင်ဧရိယာပေါ့လေကမ္မတဓမ္မနိဂုံးဧရိယာပေါ့အဲ့ဒီလိုမျိုးဒါကြောင့်ကုရုတိုင်တော့ပြောခဲ့ပြီးသားပါပဲဒါဒီနေရာကဘုရုံကစစ်ကြဝရစစ်ကြမင်းကြီးလာတဲ့ခါကျတော့ဖောင်ကြီးနေလာတော့เนาะကျောင်းကြီးလူချင်းကိုပတ်ပြီးတော့လာတဲ့ခါကျတော့ကုရုတိုင်ရောက်တဲ့ခါကျတော့သူကသဘောကျတာကိုအဲ့ဒီမှာเนาะအဲ့ဒီမှာเนาะသူကလူပြည်မှာရှိတဲ့နေရာတွေထဲမှာတော့အရှိနောက်တောင်းမြောက်ကျောင်းကြီးလူချင်းရှိတဲ့ထဲမှာဒီနေရာကဒါအကောင်းဆုံးကိုဘုရားတစ္ဆေကဗုဒ္ဓတွေပွင့်တဲ့နေရာဆိုပြီးတော့သူကနေပြီးတော့မှဟောဒီမှာရင်းလောက်လိုက်တာနေလိုက်တဲ့သဘောဆိုတော့ဖောင်ပေါ်ပါလာတဲ့လူတွေပြန်လို့မရအောင်ပြန်လို့မရတဲ့ခါကျတော့အရှိတိုင်းကအရှိကျွန်းကလာတဲ့အရှိကျွန်းကနေပါလာတဲ့ပုံကိုတွေကြတော့ဝိဒိဟာတိုင်းပေါ့ပုပ္ပဝိဒိဟာတိုင်းဆိုပြီးအဲ့ဒီမှာနေရာချပေးတယ်နော်အနောက်ကျွန်းကပါတဲ့လူတွေကပရပရဂောယနာကျွန်းဆိုအဲ့လိုမျိုးတွေနေရာတွေချပေးတယ်ပေါ့လေနော်တောင်ဘက်ကပါတဲ့မြောက်ဘက်ကလာတဲ့လူတွေကြတော့အခုမြောက်ကျွန်းကလာတဲ့လူတွေကြတော့ကုရုတိုင်းဆိုဥတ္တရာကုရုကျွန်းမြောက်ကျွန်းကလာလို့သူတို့ကိုဒီနေရာမှာချပေးတာဒါတော့သူကကျန်တဲ့ကျွန်းသုံးကျွန်းကလူတွေထဲမှာဒီကုရုတိုင်းဆိုတာမြောက်ကျွန်းကနေပါလာတဲ့လူတွေမြောက်ကျွန်းသားတွေကိုနေရာချထားပေးခဲ့လို့အဲ့ဒီကျွန်းအဲ့ဒီနေရာကိုကုရုတိုင်းသားများနေရာဒီနေ့မြောက်ကျွန်းကနေပြီးတော့ immigrant လောက်ပြီးရောက်လာတဲ့လူလို့ပြောတာအဲ့ဒါကျုပ်တို့ကျွန်းကအိန္ဒိယမှာရှိတဲ့လူတွေကဒါ immigrant တွေများတယ်နော်အခုကြမှာအမေရိကန်မှာ immigrant စုနေတာနော်အဲ့လိုမျိုးအဲ့ဒါတော့ဒီကုရုတိုင်းသားတွေကဒါ immigrant တွေဒါမြောက်ကျွန်းကပါလာတာအဲ့ဒါနေဥကုရုတိုင်းရယ်လို့ဖြစ်တယ်ပေါ့လေဒါတော့အဲ့ဒီကုရုတိုင်းနဲ့မကမ္မတဓမ္မနိဂုံးဆိုတာကသတိပဋ္ဌာန်တုတ်ကြီးခေါ်တဲ့နေရာပဲဒီနေရာပဲဒါကြောင့်အမတန်ခက်ခဲတဲ့တုတ်တန်ကြီးတွေကိုဒီနေရာမှာခေါ်တယ်ဒါလည်းပြောခဲ့ပြီးသားပဲကုရုတိုင်းကယာတိဥရုကောင်းနဲ့မျှတတယ်နော်ဆိုင်စဘာပေါ်မျှတယ်အသည့်အနံတွေကလည်းပဲအစီဩဇာရှိကြတဲ့အခါကျတော့လူတွေကလည်းချမ်းမရေကောင်းပြီးတော့ယာတိဥရုမျှတတဲ့အစာအာဟာရနော်ဟောအစီဩဇာရှိကြတဲ့အခါကျတော့လူတွေကလည်းပဲချမ်းမာဖွံ့ဖြိုးပြီးညာရီတွေလည်းတွတ်လို့ခက်ခဲတဲ့တုတ်တန်ကြီးတွေကိုအဲ့ဒီမှာဟောတယ်တဲ့ဒါတော့သတိပဋ္ဌာန်တုတ်တန်ကြီးလက်ဒီမှာပဲဟောတယ်အခုပြောတဲ့မဟာနိဒာနာတုတ်တာဒါလည်းခက်တာပဲရှည်လဲရှည်တယ်အဲ့ဒါကိုလည်းဒီနေရာမှာပဲဟောတယ်ဒါတော့တုတ်တန်ကြီးရဲ့เนาะဟောအဓိကအကြောင်းကတော့ဘာတွေလဲတုတ်တန်ထဲမှာပါတာတစ်ချက်တည်းတစ်လုံးနဲ့ပြောပါဆိုတော့ဒါအားလုံးသိကြတဲ့အတိုင်းအကြောင်းအကျိုးဆက်ဆံမှုသဘောတရားတွေကိုဟောတာနိဒာနာဆိုတာကတော့အကြောင်းတရားเนาะနိဒာနာဆိုတာအကြောင်းပြောတာအကြောင်းကအကြောင်းတွေကဂွင်းစစ်တည်းနောက်ကိုလိုက်လိုက်တဲ့ခါမှာနော်အမတန်မှဂွင်းစစ်တည်းရှည်လျားရှည်လျားရှည်လျားနော်ရှည်လျားပြီးတော့များပြားနော်ရှုပ်ထွေးလာတဲ့အတွက်ကြောင့်မလို့ထိုးရှုပ်ထွေးများပြားတဲ့အကြောင်းတရားတွေကိုနောက်ကနေပြီးတော့မှပြန်ပြီးတော့ trace လိုက်လိုက်တာပဲတကယ်အဲ့ဒါတော့ဒါနဲ့ဒါနဲ့စစ်တယ်ဒါနဲ့ဒါနဲ့စစ်တယ်ဒါကြောင့်ဒါဖြစ်ရတယ်ဒါကြောင့်ဒါဖြစ်ရတယ်ဆိုတော့နောက်ကိုလည်းလိုက်တယ်ဟိုးနောက်ကနေလည်းအခုလက်ရှိနေရာရောက်အောင်ပြန်ပြီးတော့ဆက်ပြတယ်အဲ့ဒီလိုမျိုးနော်ရှင်းနေတော့နောက်နေရှင်းဂွင်းစစ်တည်းကိုအကြောင်းအကျိုးဖြစ်ဆက်ပုံတွေကိုဆက်ဆက်ပြလို့အကြောင်းကိုရှာပြလို့ဘာကြောင့်ဒီလိုဖြစ်ရတယ်လဲဆိုတော့အကြောင်းကိုရှာပြလို့เนาะရှည်လျားထွေပြကျေဝန်းတဲ့အကြောင်းတရားတွေကိုရှင်းအောင်เนาะသူ့အနေနဲ့သူသူခွင့်စက်နဲ့သူသူ့အဆက်နဲ့သူရှင်းပြတဲ့တုတ်တန်ဖြစ်လို့ဒါဒီတုတ်တန်ကဘာလဲလို့ဆိုတော့အကြောင်းကျိုးဆက်ဆက်မှုတရားတွေကိုဟောတယ်ဒါကြောင့်တုတ်တန်ရဲ့နာမည်ကိုလည်းပဲမဟာနိဒာနသုံးလို့ဒီလိုနာမည်ပေးပါတယ်အဓိကတော့နိဒာနဆိုတာကเนาะအကြောင်းတရားပြောတာစာအုပ်တွေမှာတော့နိဒန်းဆိုတော့ဒါ content ကိုပြောတာလေဟုတ်တယ်မလားစာအုပ်တွေမှာနိဒန်းလို့ပြောတော့ content ကိုပြောတာပဲဒီမှာကျတော့ဟိုဦးဇင်းတို့ဟိုပါဠိမှာနိဒန်းနိဒန်းက content ကိုပြောတာမဟုတ်ဘူးသူကျတော့အကြောင်းပြောတာနော်အကြောင်းတရားကိုပြောတာဒါကြောင့်မလို့ဒီအခုဒီထက်မှအကြောင်းတရားတွေရဲ့ရှုပ်ထွေးတာကိုရှင်းပြလို့ပရိစ္ဆသမုပ္ပါကပါလာတယ်နော်ဒါကြောင့်မလို့မဟာနိဒန်းဆိုတဲ့နော်စကလုံးရဲ့နာမည်ကိုလည်းပဲဒါအခုသိပြီပေါ့နော်မဟာကတော့များပြားလုံးလို့မဟာထဲတာနိဒာနာကအကြောင်းပဲဒါကြောင့်မလို့အလွန်တရာကျေဝန်းကျေလဲကျေတာကိုကျေဝန်းလာတော့အကြောင်းဒါတော့ကျေဝန်းလာလဲဟုတ်တယ်လို့များတာလဲဟုတ်တယ်နော်ဒါကြောင့်ကြီးများပြားတယ်ကျေဝန်းတယ်ရှုပ်ထွေးတယ်ဒါကိုမဟာကနေအကုန်တိမ့်ကျုံယူလိုက်တယ်နိဒာနာကအကြောင်းနိဒန်ဒါတော့အဲ့ဒီအကြောင်းနိဒန်တွေကိုအချင်းချင်းသူ့ခွင့်စက်နဲ့သူမိအောင်လက်စွာပြပြန်လဲရှင်းပြတယ်တုတ်တန်ဖြစ်လို့ဒီတုတ်တန်ကြီးကိုမဟာနိဒာနာတုတ်တန်လို့ဒီလိုခေါ်ပါတယ်เนาะ gain ဒါတော့အဲ့ဒီတုတ်တန်ရဲ့နိဒန်းလေးပြီးတဲ့ခါကျတော့เนาะအဲတုတ်တန်ရဲ့အချင်းချုပ်လေးပြီးတဲ့ခါကျတော့ဒီနိဒန်းလေးဖြစ်ပုံလေးကိုတခါသွားမယ် gain ဒါလေးပတ်ပြီးပါအเจ้าနိဒန်းရှင်အာနန္ဒာသည်တခုသောညနေခင်း၌
ตมาปัมมาทาปิปริสัตตมุปปัคโกอสัมมาอสงโนละกาอสงมาอสาโตละกาอสอสงมาอเลโตละกาอเลมาอสอสงนัพพะโตละกาตงเจ็งไดไนสิญจินจิอัจฉาตุญญาไนคะแคเนเนโตเลตุอิญญานไนมุกาลั่วๆคุกุวินเทนละอิโทจังพะยาศีโนชีกัพปิ อีปริสัตตมุปปัตติยารอดีเนเนอีเนเนโตอตวินเลชิอีโตโตเลตะมี้รออีญานเนรวินเต็งเต็งกะลีโลวินทินชาลาบาอีหุชอกทาไลมิอีชิเปียวะมะจ้าบาพะยาชิเปียมิ้วผิดตัวบาพะโซโลไปทาดา ဒီရှင်အနန္ဒာကဓမ္မစွာဘုရားရဲ့အလုပ်ကျွေးပေါ့နော်ဒီချိန်မှာဒီတုတ်တန်ကိုဟောတဲ့ချိန်ခါမှာရှင်အနန္ဒာကမြတ်စွာဘုရားနာမှာပါမင်းနဲ့အတန်တန်အဖြစ်နဲ့အလုပ်ကျွေးပါမင်းနဲ့ခန့်လိုက်ပြီးပြီနော်အလုပ်ခန့်လိုက်ပြီးပြီဆိုကြပါစို့ဒါတော့မြတ်စွာဘုရားကပထမဘောဓိဆိုတော့တက်တော် 59 အတွင်းမှာသူပါမင်းနဲ့အတန်တန်မထားဘူးအလုပ်ကျွေးအမြဲတမ်းပါမင်းနဲ့မထားဘူးဆိုတော့59နှစ်နောက်ပိုင်းမှာထားတယ်ဆိုတော့ဒီတုတ်တန်ကမြတ်စွာဘုရားရဲ့တက်တော် 59နှစ်နောက်ပိုင်းကျမှဟောတာ အမှန်သာတည်ရတာဒါတော့ဘလောက်လဲလို့ဆိုတော့အတိအကျတော့မသိဘူးတေးကြတာကတော့ဒီချိန်မှာအာနန္ဒာဟာအလုပ်ကျွေးခံပြီးပြီလို့ဒီတုတ်တန်ထဲမှာဒါပြနေတာဖြစ်တဲ့အတွက်ကြောင့်မြတ်စွာဘုရားရဲ့တက်တော် 59 နှစ်နောက်ပိုင်းမှာဟောတာဖြစ်ရ။နော်။ဒါကဒါကဦးဇင်းတို့ဟောခမန်းလေ့လာကြည့်လို့ခေါ်တယ်။တိတိကျကျဒီထဲမှာမပြောဘူး။ဒါအချင်းကိုမှန်းကြည့်တာ။ဒါတော့အာနန္ဒာကအလုပ်ကျွေးဖြစ်နေပြီ။အလုပ
အများတန်းဟောတယ်အဲ့တော့မြတ်စွာဘုရားကိုလှုပ်ရှား၊ကန်ဆရာလေးတွေရှိတာ၊ကူဆရာလေးတွေကူတော့မြတ်စွာဘုရားဟဲ့ပတန်ငါတွေကိုဓမ္မဩရင်ပေါ့နော်ဓမ္မဦးကြီးတွေမှာစုခန်းလိုက်ဆိုတဲ့အနန္တကလိုက်တဲ့င်းဖြန့်လာတယ်ကြောင်းတယ်ထဲမှာအဲ့လိုမျိုးမြတ်စွာဘုရားလှုပ်ရှား၊ကန်ဆရာရှိပြီးလို့နော်နှစ်လဲခင်းပဲ2နာရီနောက်ပိုင်းလောက်ဖြစ်မှာပေါ့နော်ဒါသူ့အတွက်အားသွားပြီပေါ့လေ2နာရီခွဲနောက်ပိုင်းလောက်ဆိုရင်သူ့အတွက်နားသာပြီအဲ့ဒီချိန်ကျတော့ဒါသူ့အတွက်အချိန်အားလေးရတဲ့ခါကျတော့ဒါသူ့ရဲ့ private အချိန်ရောက်လာတဲ့ခါကျတော့ तू ကသူ့အတွက်ဒါသူ့ကိုပိုင်အချိန်လေးဆိုတော့ဒါတမပတ်ဝင်စားမယ်ပေါ့တောတာပန်ဆိုတော့တမပတ်ဝင်စားမယ်ဆိုတော့ तू ကသူ့ရဲ့တရင်ွယ်ဆိုတဲ့ထိုင်ခင်းလေးယူပြီးတော့တိတ်စစ်တဲ့နေရာလေးမှာသွားပြီးတော့တမပတ်ဝင်စားတယ်ဒါလည်းပဲဟိုသူ့ခန္ဓာကိုယ်လေးကိုတန်တန်ရှင်းရှင်းရေလေးတွေနဲ့သုံးသက်တင်းချင်းလက်လေးခြေလေးတွေဆေးမျက်နှာလေးတွေသစ်ပြီးမှသူတမပတ်ဝင်စားတာနော်တမပတ်ဝင်စားတာဟောတစ်ခါတလေကျတော့အတူစရာရှိတယ်ဥမာမွတ်စလင်နေဆိုလို့ရှိရင်သူတို့ဘလီဝင်တဲ့အခါမှာ6တလစ်တည်းဆေးရတာကောင်းတဲ့အချက်ပဲနော်ဘုရားနဲ့ပတ်သက်တဲ့ဟာကိုလှုပ်လို့ရှိရင်ဥမာခန္ဓာကိုယ်ဟာနော်ဘာပဲဖြစ်ရေလေးသုံးသက်လိုက်တဲ့သူစိတ်လည်းကြည်သွားတယ်နော်ရေလေးတန်ရှင်းလိုက်တဲ့သူခန္ဓာကိုယ်လည်းတန်ရှင်းသွားတယ်ဒါတော့စိတ်ကလေးကြည်ခန္ဓာကိုယ်လည်းတန်ရှင်းပြီးမှဘုရားတွေရှိခိုးကြတယ်ဆိုတော့ဘယ်ဘာသာမဆိုကောင်းတာပဲဒါတော့အတူစရာပေါ့နော်အခုဒီနေရာမှာအာနန္ဒာကလေတမပတ်ဝင်စားတော့ဒီတိုင်းတော့နေထိုင်ဆွဲပြီးတော့မှတွေ့တဲ့နေရာထိုင်တမပတ်ဝင်စားတာမဟုတ်ဘူးเนาะခန္ဓာကိုယ်လေးကိုရေသုံးသက်တန်ရှင်းပြီးမှเนาะပြောမယ်ဆိုတော့စိတ်ကလေးကိုလမ်းလမ်းဆန်းဆန်းဖြစ်မှသွားပြီးတော့သူတင့်တော်တဲ့နေရာလေးစိတ်ငြိမ်းတဲ့နေရာမှာတမပတ်ဝင်စားတာအဲတမပတ်ဝင်စားပြီးလို့သူကတမပတ်ကထလာသူရကန့်တက်ချက်ပေါ့เนาะတနာရီဆိုတနာရီပေါ့နှစ်နာရီဆိုလည်းနှစ်နာရီညနေခင်းပဲဆိုတော့ပြောဆိုရပါစေဗျ9နာရီလောက်ရောက်သွားတယ်ဆိုရပါစေအဲ9နာရီလောက်တမပတ်ကနေထလာသူကတမပတ်ကထပြီးတဲ့အခါမှာအဲသူကပဋိစံသဘုံဘက်ကိုအဲ့ကြမှာဆင်ကျင်တာနော်တမပတ်ကထတယ်ဒါတော့တမပတ်ကထတဲ့ချိန်ကမှစစ်ကဩရိုးရိုးချိန်နေမတူဘူးသူတို့အရိယာတွေလည်းပဲတမပတ်ကထတဲ့ချိန်ပို့ပြီးတော့မှတမပတ်တည်ကြည်မှုအကောင်းတယ်ဆိုတော့အဲ့ဒီချိန်ခါမှာသူကနော်ပဋိစံသဘုံဘက်ကိုဆင်ကျင်တာအဲ့တော့ဆင်ကျင်တဲ့အခါမှာနော်အားလုံးတည်တဲ့အတိုင်းသူကအခေါင်းပြောင်းပြောင်းပြတ်အခေါက်ခေါက်အခါကပြောင်းပြောင်းပြတ်နော်ဆယ်အဲ့ဒီ orange ဆင်ကျင်တယ်သူကဥပမာပြောမယ်ဆိုလို့ရှိရင်เนาะဒီပရိသတ်သမုပ္ပါကိုဆင်ကျင်တဲ့ခါမှာเนาะသူက၃မျိုးပြထားတယ်เนาะအစကနေဒါအဝိဇ္ဇာပေါ့เนาะဒါအဝိဇ္ဇာအဲ့ဒီကနေပြီးတော့အဆုံးကဇရာမရဏเนาะဒါမရဏဆိုတော့အဆုံးမဆိုရပါဘူးဗျာဇရာမရဏကိုရအောင်လို့ဒီလိုမျိုး
သွားတာကအစကနေဆုံးသွားတယ်။နောက်တစ်ခါဒီဇရမရဏကနေပြီးတော့ဒီဘက်ကိုပြန်လာလို့ရှိရင်ဒါပတိလုံလို့ခေါ်တယ်ပတိလုံမှပြောင်းပြန်နော်ဒါဇရမရဏကနေပြီးတော့မှဒီကိုလာတာအခုကတော့ဒီနောက်ကိုသွားတာဒါတော့နော်ထိတ်ကနေပြီးတော့အဆုံးကိုသွားရင်အနုလုံနောက်ကနေပြီးတော့ရှေ့ကိုသွားရင်ပတိလုံတခါအလဲကနေဟောဒီမှာတဏှာရှိမယ်ဟောဒီတဏှာကနေပြီးတော့မှရှေ့ကိုသွားတယ်ဟောဒီတဏှာကနေဒီနောက်ကိုသွားတယ်အလဲကနေသွားတာနောက်တစ်ခါကျတော့နောက်တစ်ခုကဒီအဆုံးကနေပြီးတော့မှဒီတဏှာကိုပြန်လာတယ်အစကအဝိဇ္ဇာနေဒီတဏှာကိုပြန်ရောက်လာတယ်အေးအဲ့ဒါကျတော့သူကအလဲကိုနော်အလဲကနေထွက်တယ်အလဲကိုပြန်ဝင်တယ်နော်အဲ့ဒါပရိသတ်သမုပ္ပါကအဲ့လိုမြတ်စွာဘုရားကအဲ့လိုတွေဟောတယ်ဒါကြောင့် तू ကအဲ့ဒီနည်းတိုင်းလိုက်ဆင်ကျင်တာဒါတော့ပြောမယ်ဆိုလို့ရှိရင်နံပါတ်1ကအစကနေအဆုံးကိုသွားတယ်ဒုတိယနေ့ကအဆုံးကနေအစကိုသူကဝင်စားတယ်။နောက်ဆင်ကျင်တယ်။နောက်ပြီးတော့အလဲကနေအဆုံးအလဲကနေအစ။နောက်တစ်ခုကအလဲကအစကနေအလဲအဆုံးကနေအလဲ။နော်အဲ့လိုသွားတယ်။ဒါတော့ဒေါပရိသတ်သုံးဘုပ္ပဆင်ကျင်တဲ့မြတ်စွာဘုရားလည်းအဲ့လိုပဲဟောတယ်။အဲ့လိုဟောတဲ့တည်းသူကလည်းအဲ့လိုပဲဆင်ကျင်တာ။အဲ့ဒါမျိုးကိုနော်ပြောမယ်ဆိုလို့ရှိရင်တော့ထောင်းလုံးပေါင်းကြည့်အောင်ဆင်ကျင်လိုက်တာပဲ။နော်ဖုတ်ဖုတ်ကြည့်အောင်ဆင်ကျင်လိုက်တာ။ညင်ညစ်ကြည့်အောင်ဆင်ကျင်လိုက်တာ။ဆိုတော့စဉ်းစားကြည့်ပေါ့လူတွေကတော့ကြွန့်ကျင်ပြီဆိုလို့ရှိရင်တော့ဟောကြွန့်ကျင်တဲ့အရာဆိုလို့ရှိရင်နောက်ဟောပြောင်းပြန်လဲဆိုတတ်တာပဲလေဟုတ်တော့မလားလို့တော့ပြောင်းပြန်လဲဆိုတတ်တာပဲကြွန့်ကျင်တဲ့အရာဆိုလို့ရှိရင်တော့ဒီတရလူတွေကြွန့်ကျင်လို့ရှိရင်ကာကြီးခါဝေးကိုအဆုံးကနေအစဆုပ်ပြစမ်းအဲဆိုတော့တက်မသေးကြတော့ဘူးဒါဆို ABCD လေးလုပ်လေစက်ကနေပြီးတော့ကိုငငယ်ကကိုငငယ်ကကျစ်တယ်ဒီအစာဆုံးကျစ်တဲ့စာတောင်းမှပြောင်းပြန်ဆိုဆိုမဆိုတတ်တော့ဘူးနော်အဲ့တော့ဒီမှာကြည့်လေနော်သူကအစကနေအဆုံးအဆုံးကနေအစအလဲကနေအဆုံးအလဲကနေအစအဆုံးကနေအလဲအစကနေအလဲစဉ်းစားကြည့်ပါလားသူရဲ့ဝင်စားပုံဟာဘလောက်ထိကျွမ်းကျင်ထားတယ်လဲကျင့်ညက်ထားတယ်လဲပိုင်နိုင်ထားတယ်လဲဆိုတာအဲ့ဒါဟာသူကသူစိတ်ထဲမှာအာနန္ဒစိတ်ထဲမှာတော့အရာအလုံးပေါ့နော်အစကနေအဆုံးတော့တယ်လဲသူစိတ်ထဲမှာအလုံးကသူ့ခွင့်စိတ်နဲ့သူကနေသူ့အချောင်းကျိုးနဲ့သူအကုန်လုံးကိုသူ့ logic သူမိနေတာအဆုံးကနေပြီးတော့ဇရမရဏကနေဟိုးထက်ကိုတက်သွားတယ်ဝိဇ္ဇာရောက်တယ်ရှင်းနေတာပဲဒါလဲဒါလဲရှင်းနောက်တစ်ခါအလဲတက်တဲ့တဏှာကနေပြီးတော့မှအဆုံးကိုသွားတယ်နော်ဇရမရဏရောက်အောင်သွားတယ်ဒါလဲရှင်းတယ်တဏှာကနေပြီးတော့နောက်ထပ်ဟိုးထက်ကိုတက်တယ်ဝိဇ္ဇာရောက်တယ်ဒါလဲရှင်းတယ်တခါအဆုံးကနေပြီးတော့ဇရမရဏကနေတဏှာရောက်အောင်ပြန်တက်လာတယ်ဟိုးအစအဝိဇ္ဇာကနေတဏှာရောက်အောင်ပြန်ဆင်းလာတယ်အဲ့ဒီလိုမျိုးနော်ထောင်းလမောက်ကြည့်အောင်သူကဆင်ကျင်ကြည့်တော့သူ့စိတ်ထဲမှာဘယ်ကဲ့သို့ဘယ်ပက်တန်နေပဲဆင်ကျင်ကြိုက်တဲ့ပတ်တန်နဲ့ဆင်ကျင်သူ့အတွက်ကထင်ထင်ရှားရှားလွယ်လွယ်ကူကူเนาะဟိုထင်တာမြင်တာထင်ထင်ရှားရှားတွေ့မြင်ရတယ်တဲ့ဒီကြောင်းကျိုးစစ်သဘောတရားတွေเนาะအဲ့တော့သူ့စိတ်ထဲမှာအဲ့လိုမျိုးသုံးညသုံးကဆင်ကျင်တဲ့အခါကျတော့เนาะဟောဘယ်နေရာမှာမှသူ့အတွက်ကတော့ခက်ခဲဖုထက်နေတယ်ဆိုတာမရှိဘူးအဲ့လိုမျိုးဆင်ကျင်ကြည့်တာသုံးချိန်တည်းအောင်ဆင်ကျင်တာအဲ့ဒါကြောင့်မလို့သူကညနေမှာဘလို့ဖြစ်လာလဲဆိုတော့ဩဖျားတယ်ဖျားတယ်ကတော့ပရိသတ်သမှုပတ်ကြိုခက်ခဲတယ်လို့တော့ဟောတာပဲဒါပေမဲ့ငါဆင်ကျင်ကြည့်တဲ့အခါကျတော့အမှားတော့ငါရဲ့တာဝကညံပေါ့နော်တော့ဖျားတယ်ဆိုတာလက်တင်ကျင်တဲ့ကဘာတသိန်းအနန္တာတို့လိုမဟာတာဝကကျတော့ကဘာတသိန်းပါရမီဖြစ်ရတယ်ဒါတော့ငါမှာကဘာတသိန်းပဲပါရမီဖြစ်ထားတဲ့တာဝကတွေညံနဲ့တော့ငါထောင်လှမ်းမိသလောက်ဆင်ကျင်ကြည့်တော့ပရိသတ်သမှုပတ်ကငါ့အတွက်လွယ်ပါတယ်ပေါ့ဒီလိုဖြစ်သွားတာနော်ထင်ရှားပါတယ်ဒီလောက်ကြီးမခက်ဘူးပေါ့ဒါပေမဲ့ဒါကငါ့အတွက်ပဲလားကျန်တဲ့ပုံကိုယ်တွေကအဲ့ဒါလိုရှိရလားဒါကတော့เนาะဖះမှာပဲသိမယ်เนาะဝိနည်းပညာတဲ့အရာတွေပရိစ္ဆာသုံးဘက်ပညာဟောပြောတဲ့အရာတွေအခုလိုမျိုးအရာဒီအခြားသောဝါရတပါးတွေရှုပ်ထွေးမှုတွေပေါ့เนาะအတ္တဝါရနဲ့ပတ်သက်တဲ့အရာတွေကိုဖြည့်ရှင်းတဲ့နေရာတွေမှာဒီဒါမြတ်စွာဘုရားရဲ့သဗ္ဗညုတဉာဏ်ကြီးနဲ့ရောက်လို့ဖြည့်ရှင်းလက်ခံမှာပဲငါတို့ကလည်းအာရပါရနားထောင်ရတာငါတို့ကလည်းအဲ့ဒါမှသိခွင့်ရတယ်ဒါကြောင့်ငါအခုအကြောင်းတရားပေါ်လာတာလေးတစ်ခုတော့ရှိပြီเนาะဒါကြောင့်မလို့ငါမြတ်စွာဘုရားကိုဒီသူ့ရဲ့အခုညနေပိုင်းဆင်ကျင်တဲ့ဟာလေးနဲ့ပတ်သက်ပြီးတော့ဖះအောင်သွားရှောင်မယ်ဆိုပြီးတော့သူတမဘက်ကနေအဲတမဘက်ကနေထားတဲ့ချိန်ကမှပရိသတ်သမုပ္ပါကိုဝင်စားဆင်ကျင်တယ်အဲ့ဒီဝင်စားဆင်ကျင်လို့အခုလိုမျိုးလေးစိတ်ထဲမှာတွေ့တဲ့အခါမှာသူကလွယ်လွယ်ကူကူလေးတွေ့တဲ့တွေ့တော့ဉာဏ်နဲ့ပုဂ္ဂိုလ်တွေလည်းနော်ဉာဏ်နဲ့ပုဂ္ဂိုလ်တွေလည်းတရားနာစီကျင်တာတကြောင်မြတ်စွာဘုရားကဘယ်ကဲ့သို့သူ့ကိုတုံ့ပြန်မလဲလို့သူသိကျင်တာလည်းတကြောင်အဲ့ဒီအကြောင်းကြောင့်မြတ်စွာဘုရားရှိကိုနော်သူကရှင်းကပ်ထားတယ်ဒါတော့မြတ်စွာဘုရားရှိကိုအာနန္ဒာက तू ကအတန်းတန်ပေါ့နော်အလိုကျွေးအတန်းတန်အဖြစ်နဲ့နေပေမဲ့အလကား၆တိတ်မဝင်ဘူးနော်
အနန္တဟာမြတ်စွာဘုရားရှိခိုးဝင်ရင်သူအကြောင်းကိစ္စရှိမှဝင်တယ်အကြောင်းကိစ္စမရှိမှဝင်ဒါကြောင့်မလို့အနန္တဝင်ပြီဟေးဆိုရင်တော့ဒါအနန္တမဟာနော်ဧည့်သည်လာနေတာလားအကြောင်းထဲမှာပြဿနာဖြစ်နေတာလားသို့မဟုတ်သူကိုယ်တိုင်ကသိကျင်တာလားတကုတ်ကိုဆိုတာရှိတယ်မြတ်စွာဘုရားလည်းသူ့ကိုအဲ့ဒီခွင့်ကိုပေးထားတယ်အဲ့ဒီအတွက်သူကသူ privilege ပေါ့နော်သူ့အတွက်ဩခွင့်ရတခုရထားတယ်ပေါ့လေအဲ့ဒါကြောင့်မလို့သူသိကျင်တာရှိရင်နောင်နာလေးမှာပါတယ်နော်အဲမေးလို့မြန်လို့ရအောင်လို့ထောက်အမြဲတမ်းအချိန်မရဝင်ခွင့်ထွက်ခွင့်တောင်းထားတာရှိတယ်ဒါကြောင့်မလို့အဲ့ဒီအခွင့်အရေးကိုလည်းသူကယူပြီးတော့မှမြတ်စွာဘုရားရှိခိုးသွားပြီးတော့နော်ခုနပြောတဲ့ဟာလေးကိုနော်လျှောက်တယ်ဒါတော့ဘလို့လဲဆိုရင်အဲရှင်ဘုရားတဲ့တပည့်တော်ဒီတပရိသန်သုံးဘတ်ကိုဘုရားတဲ့ကတော့နော်အမတန်နော်နင်းနေတယ်နော်ဂံဘီရောယေဝစာဂံဘီရာဘာသောစာနင်းလက်နင်းနေတယ်အဲ့ဒီနက်တဲ့နော်net တဲ့အတွင်းအယောင်လဲရှိတယ်နော်သူရဲ့ net တာရဲ့ net တဲ့ရဲ့ပုံပန်းတရံပေါ်နေမှုရဲ့ပေါ့နော်လူတွေကထင်မြင်လုံးထဲမှာမြင်နေရတဲ့ဟာမျိုးပြောတာအဲ့လိုမျိုးပရိသတ်သမုပ္ပါဒ်တရားဆိုတာ net လက် net နေတယ် net လက် net နေတဲ့ပုံပန်းတရံအတွင်းလဲရှိတယ်လို့နော်ဒီလိုပြောကြပါတယ်တဲ့သို့တော်လည်းဒီပြုတော်ရဲ့ညံထဲမှာတော့တိမ်တိမ်ကလေးလိုပဲနော်ပြောရမယ်ဆိုတော့ပေါ့ပေါ့ဘာဘာကလေးသူ့အတွက်စင်စားတွေးခေါ်ပြီးတော့အရင်ကြီးဆင်ကျင်နေရတာမဟုတ်ဖက်နဲ့တော့တာမန်ဆင်ကျင်တဲ့ဆင်ကျင်မှုလောက်နဲ့ပုံမှန်ဆင်ကျင်တာလောက်နဲ့ဆင်ကျင်လိုက်တဲ့အခါမှာဒီပရိသတ်သမုပ္ပါဒ်ရဲ့အင်္ဂါတွေကြောင်းကျွတ်ဆွတ်သမှုသဘောတွေကိုတွေ့ရမြင်ရနော်သိရပါတယ်တဲ့ဒါကိုသွားပြီးတော့မြတ်စွာဘုရားကိုရှောက်တယ်။ဂိုင်းမြတ်စွာဘုရားရဲ့တုံ့ပြန်ချက်ဒါမိချင်းအကြောင်းနှစ်ပါးအထက်ပါအတိုင်းရှောက်တော့အခါဘုရားကအာနန္ဒာသင်အဲ့ဒါလိုမပြောချင်ဘူးတားမြစ်တော်မူ၏ထို့သို့တားမြစ်ခြင်းအကြောင်းနှစ်ပါးမှာနံပါတ်1အာနန္ဒမထေရ၏ဉာဏ်ကြီးပုံကိုချီးမြှောက်တော်မူလိုခြင်းနံပါတ်2နှိကုတ်တော်မူလိုခြင်းတို့ဖြစ်သည်မဟာရဒီနေရာမှာနှစ်ခါပြောအောင်နော်အာနန္ဒာနော်သင်အဲ့ဒါလိုမပြောနဲ့သင်အဲ့ဒါလိုမပြောနဲ့ဆိုတော့ဖခင်နှစ်ကြိမ်တော်နော်အဲ့ဒါကနှစ်ကြိမ်ပြောတယ်ဆိုတာကလေးနှစ်စေခြင်းလို့နှစ်ကြိမ်ပြောတာเนาะမြတ်စွာဘုရားမာဟေဝံအာနန္ဒအဝဆမာဟေဝံအာနန္ဒအဝဆဟဲ့အာနန္ဒနင်းအဲ့လိုမပြောနဲ့ဟဲ့အာနန္ဒမင်းအဲ့လိုမပြောနဲ့ဆိုတော့နှစ်ကြိမ်တောင်းတားတယ်เนาะဒါလေးနှစ်အောင်လို့သူစိတ်ထဲမှာပေါ့ပေါ့လေးလို့ထင်နေတာကိုဒါကြောင့်မလို့မင်းထင်တယ်လို့မဟုတ်ဘူးလို့ပြောတာเนาะမင်းထင်တယ်လို့မဟုတ်ဘူးအဲ့တော့မြတ်စွာဘုရားကဟဲ့အာနန္ဒတဲ့မင်းအဲ့လိုမပြောနဲ့အာနန္ဒမင်းအဲ့လိုမပြောနဲ့မာဟေဝံအာနန္ဒအဝဆမာဟေဝံအာနန္ဒအဝဆဆိုပြီးတော့ပါဠိလိုနှစ်ကြိမ်တားမြစ်ပါတယ်အဲ့ဒါလိုတားမြစ်တဲ့အခါမှာကသူ့ရဲ့တားမြစ်တဲ့အထဲမှာမြတ်စွာဘုရားရဲ့တားမြစ်တာအကြောင်းနှစ်ချက်ရှိတယ်အကြောင်းနှစ်ချက်နော်တစ်ချက်ကသူ့အတွက်ချီးမြှောက်တော်မူလို့နော်တစ်ချက်ကတော့သူ့ကိုနှိပ်ကွက်ချင်လို့ဘယ်နှကြောင်းလဲအကြောင်းနှစ်ပါးအဲအဲ့ဒါမှတ်ခဲ့နော်ဒါဒီတုတ်တိုင်းအဓိကအချက်ထဲမှာပါပြီမြတ်စွာဘုရားကဟဲ့အာနန္ဒာနော်မင်းအဲ့လိုမပြောနဲ့ဟဲ့မအာနန္ဒာမင်းအဲ့လိုမပြောနဲ့ဆိုမြတ်စွာဘုရားလေးလေးနဲ့နှစ်ကြိမ်တော့တားတယ်။နှစ်ကြိမ်တားတော့အဲ့နှစ်ကြိမ်တားရကျင်နောက်ကမှအတိပဲရှိတယ်။ဒါတော့အကြောင်းတစ်ချက်ကအနန္တာကိုချီးမြှောက်ခြင်းလို့နော်အကြောင်းတစ်ချက်ကအနန္တာကိုနှက်ွက်ခြင်းနော်ပျောက်တာလည်းပါတယ်ထုတာနှိမ်တာလည်းပါတယ်ထုတာလည်းပါတယ်နှက်ွက်တယ်ပေါ့ဗျာနှိမ်ချပလိုက်တာပေါ့နော်ဒါတော့ကောင်းပြီအဲ့ဒီတော့အဲ့ဒီအကြောင်းသူကအဲ့ဒီတည်းမှာပထမအနန္တာကိုနော်သူကချီးမြှောက်တဲ့အပိုင်းပေါ့နော် good news and bad news မှာတော့ good news ကအရင်လာတာကိုဗျာဟုတ်တော့မဟုတ်လားဒါတော့ good news ကိုအရင်ဖတ်ပေးပါဗျာအာနန္ဒာအားလွယ်ကူခြင်းအကြောင်းလေးချက်ရှင်အာနန္ဒာအတွက်ပရိသတ်သမုပ္ပါဒ်ကိုရှင်ချင်ရာ၌လွယ်ကူနေခြင်းမှာနံပါတ်1ရှေးပါရမီနှင့်ပြည့်စုံခြင်းနံပါတ်2ဆရာသမားများထံတွင်နီးခံခဲ့ဖူးခြင်းနံပါတ်3သောတာပန်ဖြစ်ခြင်းနံပါတ်၄ဘုဒ္ဓအများကြီးတို့ကြောင့်ဖြစ်၏ဟုတ်ပြီဒါကဒီလေးမျိုးကိုစင်ပြတော့ပေါ့เนาะเนาะဒီအနန္တာရမင်းအဲ့ဒါလိုမပြောနဲ့တဲ့เนาะเนาะပထမချက်ကအဲဘာလဲဆိုတော့သူ့ရဲ့ဟောသူကဒီခက်ခဲပါတယ်ဆိုတော့ဘုရားတဲ့ကလည်းပဲဒါနှစ်လက်နှစ်တဲ့နှစ်နေရောင်လဲထင်တယ်ဆိုတော့ပရိသတ်သမုပ္ပါဒ်ကျုပ်ကိုဒေလိတ္တစာနဲ့တော်ဟောခဲ့တယ်အဲ့တော့အာနန္ဒာရဲ့နေ့တွေ့ကကြမှာပဲအရှင်ဘုရားတဲ့အာနန္ဒီပြီတော့တွေ့အဲ့ဒါဆင်ကျင်တော့ဒီလိုစိတ်ထဲမှာလောလောကူကူပဲထင်နေဆိုတော့ကြာပြိဿသမုပ္ပါကြီးကနည်းနည်းသူကဩ under estimate လောက်ခံလိုက်ရတော့ပေါ့နော်အဲ့လိုဖြစ်သွားတယ်နော်
အဲ့ဒါကြောင့်မလို့အနန္တမင်းအဲ့လိုမပြောနဲ့တဲ့နော်ဒါတော့သူကအဲ့လိုပြောနိုင်တဲ့အထက်မှာကသူ့မှာအကြောင်းနေရှိပြည့်စုံမိသားလူတယောက်နဲ့မပြည့်စုံတဲ့လူတယောက်မတူဘူးလေဟုတ်တယ်မဟုတ်လားအမပါဘုံမှာထားပါတော့ဗျာသူတို့ happy ဒီဟိုတင်းပေါ့နော်ဝိတ်မာတဲ့သူကြီးတွေနော်ကမ္ဘာချန်ပီယံကြီးတွေမှာမကြတယ်နှစ်ပေါင်းများစွာကျင့်ပြီးတော့တခါလဲနော်ဒီကမ္ဘာအိုလံပစ်အပွဲကြီးတွေမှာသူကပထမရတယ်ဒါတော့သူတို့အတွက်ကတော့နော်ထားပါတော့ဗျာပေါင်တစ်ဖက်က50လောက်စီဝိတ်တုံးဆိုလို့ရှိရင်သူတို့အတွက်ကတော့လွယ်လွယ်ကူကူမှသွားမှာပဲနော်ကျုပ်တို့လက်တမ်းမှလူသွားမှခိုင်းမှလားလို့50ပေါင်50တခုပဲမှကြည့်စားပါလွယ်ပါမလားမလွယ်ပါဘူးခင်ဗျာလွယ်ဘူးသူတို့ဒီကမ္ဘာဒီဂျော်ဒန်ချန်ပီယံဖြစ်နေတဲ့ပုဂ္ဂိုလ်ရတာပေါင်50လောက်ကတော့မြောက်ခနဲ့မှလိုက်မှာပဲလေခိုင်းခိုင်းအဲ့ဒီမှာကြည့်ပါလားလို့ပေါင်50တုံးချတာဟောပဲဒီပဲနော်တော့နှစ်တုံးဆိုလက်တာအစိတ်စီပေါ့ဗျာကျုပ်တို့လက်တမ်းလူကနေပြီးတော့မှတစ်ဖက်ကအစိတ်ကိုမဖို့ဆိုတာလွယ်တာမဟုတ်တာနော်အာမရစမ်းကြည့်လေဆန်နေပေါင်အစိတ်ပါတဲ့ဆန်နေကိုတစ်ဖက်စီမကြည့်တော့ကြတော့နော်အကျော်တွေပါတယ်မြက်ကုန်မယ်ဒါတော့ဟိုတခါတဲ့ပေါင်300 400 500မှတဲ့ပုံကိုယ်တွေကြတော့နော်ဒါတွေကဒီပေါင်50လောက်ဆိုတာလေးကပော့ပော့လေးပဲသူတို့တို့ကကလစ်ကစားစရာဖြစ်နေတာအဲ့ဒီလိုပဲအာနန္ဒာကသူ့မှာကပြည့်စုံမှုတွေနဲ့လက်ကျင့်မှုမော်နော်ပါရမီဆိုတာဖြစ်ကျင့်ထားတာဖြစ်ကျင့်ထားပြီးတဲ့ပုံကိုယ်တွေကတော့ဟုတ်တာပေါ့လွယ်ပါပေါ့ကျင့်ကြာသူကလုတ်ခဲ့ပြီးသားကျင့်ပြီးသားအထုတ်ပြီးသားလေဒါကြောင့်သူရဲ့ပြည့်စုံမှု၄မျိုးကနော်သူကရှေးတုန်းကနော်ကဘာတသိန်းပါရမီဖြည့်ခဲ့ပြီတဲ့နော်ဒါပုပ်ပူပါနေတရားလို့ခေါ်တယ်ဥပနေတရားရှေးဥပနေတရားနဲ့ပါရမီကဘာတသိန်းဖြည့်ပြီနောက်ပြီးတော့အဲ့ဒီကဘာတသိန်းကာလမှာလည်းပရိသတ်သုံးဘုရားတကိုလိလတင်ကြခဲ့ပြီဆရာသမားတွေရှိမှရွတ်တအတာဖတ်တာနားလဲတာအထုတ်တာဒါတွေပါခဲ့ပြီနော်ဒါနောက်ပြီးတော့လက်ရှိဘဝမှာလည်းတောတာပန်ဖြစ်နေတယ်တခါလဲပဲသူကလဲအေးတဲ့ငါတံဘွဲ့ကလဲအများဆုံးရတာဘွဲ့တွေတဲ့နော်ဒါကအစစ်မှန်ပေးတာနောက်ကိုယောက်ျားပေးလို့ကိုမိမရတဲ့ဟာမျိုးမဟုတ်ဘူးဒီနေ့လေခမရတော့ပြောနေတယ်ဘာသူပြောမှမသိဘူးလားညွတ်ကတော့ဝရုံးပြောတာပါအချို့ရှိတတ်တယ်လို့ပြောတာပါအဲအဲ့တော့အနန္တအကြောင်းနော်ဦးဇင်းတို့ဒစီဒီဆောင်းလေးပဲနော်အနန္တအကြောင်းကတိတ်ရှည်လေရတယ်ရှည်လေရတာဖြစ်တဲ့အတွက်ကြောင့်အနန္တအကြောင်းလေးကိုသူရဲ့နောက်ကျောင်းပါရမီဖြစ်ပုံလေးကိုခတ်တူတူလေးပေါ့နော်။ဟိုနည်းနည်းလေးပေါ့ရဆရက်တယ်လို့လက်ညှိုးလေးနဲ့တိုးပြီးတော့နည်းနည်းဖတ်မယ်ဗျာ။အဲဒါတော့ဆုံးတိဖတ်လိုက်ဗျာ။ခိုင်နော်တခါလေးရှင်းတော့။နံပါတ်1အာနန္ဒာဤအတိတ်အကြောင်းတစေတစောင်းရှေးကဘာတသိန်းထက်၌သူမနမင်းသားဖြစ်ခဲ့ပြီးဘဒုမုတ်တရဘုရားရှင်ထံ၌အလုအကျွေးရာဓုကိုစုတောင်းကပါမီဖြည့်ကျင့်ခဲ့၏ကတ္တပဘုရားရှင်လက်ထက်၌ဆွန့်ခံမထေတပါးကိုတပိတ်အောက်မှခံယူရန်မိမိ၏အပေါ်ယုံတစ်ပတ်ကိုလှူဒန်းခဲ့၏ဗာရဏသီ၌မင်းဖြစ်စေ၌ပိစေကဗုဒ္ဓရှိစုတို့ကိုမင်းဥယျာဉ်၌ကျောင်းဆောက်လို့လှူဒန်းပြီးပြုစုလှုပ်ကြွေးခဲ့၏နောက်ဆုံးဘဝ၌အမိတော်ဒနာမင်းဤတားဖြစ်လာ၏ကပိလဝေနေပြီးတော်သို့မြတ်စွာဘုရားပရမဆုံးအကျဉ်ကြွလာပြီးပြန်သွားသောအခါနောက်မှလိုက်၍အနုပိယတရတော်၌ဗတယစသောမင်းသား6ယောက်တို့နှင့်အတူယဟန်ဝိခဲ့၏မကြာမီမန္နာမီပုန်နီမာဤတားဖြစ်သောရှင်ပုန်နထံတွင်တရားနာပြီးသောတာပန်ဖြစ်ခဲ့၏ဘုရားရှင်တတော55နှစ်ဝါရော20ပြီအာနန္ဒမထေရကိုအမြဲအလုအကျွေးဖြင့်ခန့်အပ်ခဲ့၏သူအရင်ယာယီအလုအကျွေးခုနှစ်ပါးရှင်နာခတိတရှင်ဥပဝါနာရှင်တုနခတရှင်တာကတရှင်မေကိယရှင်နာဂတမာလကိုရင်စုံနာရှိခဲ့ဤဒါသူရဲ့ဘဝစာအကြောင်းလေးနည်းနည်းလေးဟောထင်ရှားတဲ့နေရာလေးတော့ပဲတို့ပေးတာเนาะသူကအမတန်ရှည်လေရတဲ့သူအကြောင်းဒါတော့သူရဲ့ဇာလန်းကိုနောက်ကိုပြန်သွားမယ်ဆိုလို့ရှင်နဲ့ရှေးကဘာတသိန်းနောက်ကတော့လွန်ခဲ့တဲ့ကဘာတသိန်းကတော့အဲ့ဒီမှာဖះအနေနဲ့တော့ဘုရုမုတ်တရာဖះပွင့်တဲ့အချိန်သူကမင်းရဲ့သားမင်းသားသူမနာတဲ့သူနာမရเนาะအဲ့တော့သူကတစ်ချိန်ကမှဒီရှင်ဘုရုမုတ်တရာမြတ်စွာဘုရားကနော်ဒီဖရာရဲ့အလုတ်ကျွေးရာဒူးရတဲ့ပုံကိုယ်ကို
ဒီဘုရမတရာဖျားရှင်အလုကျွေးယဟန်ကိုမြတ်စွာဘုရားကသူကပွဲအေဒီရစ်ပွဲပွဲပေးတာအေဒီရစ်ပွဲသူပေးတဲ့အချိန်ကမှသူရောက်သွားတော့အဲ့ဒီအေဒီရစ်ပွဲသူနော်ရတဲ့ပုံကိုကြီးပြီးတော့ဒီပရိသတ်၄ပါးစုံကြီးတဲ့အထက်မှာပေါ့နော်ဘုရားရှင်ကိုရောမြတ်ကနေပြီးတော့မှဒီအလုကျွေးယဟန်ကိုဘုရားကနေပြီးတော့အေဒီရစ်ပွဲသူချင်းမြင့်တဲ့အခါနာကြီးကိုရောက်ပြီးတော့သူကအဲ့ဒီပွဲမျိုးအဲ့ဒီလိုအလုကျွေးဘုရားအလုကျွေးယာဒုမျိုးကိုသူရကျင်သွားတာနော်ရကျင်သွားတဲ့အတွက်ကြောင့်မလို့သူကအဲ့ဒီမှာအဲ့ဒီဘုရားစားပြီးတော့ကုသိုလ်ကောင်းမှုတွေလို့ပါရမီစုဖြစ်ကြတော့ဘုရုမုတ်တရာမြတ်စွာဘုရားကအဲ့ဒီမှာသူကြားရိပ်ပေးတယ်ကြားရိပ်ပေးတယ်ဆိုတာသိတယ်နော်တေဂျာဘောက်ဖြစ်လိမ့်မယ်လို့ပြောတဲ့စကားကိုဖြာဒိတ်လို့ခေါ်တာနော်အင်္ဂလိပ်လိုတော့ protection လို့ပြန်တယ်ဒါတော့မမှန်ပါဘူးပြ protection ဆိုတာကတော့မှန်းဆတာမဟုတ်လား protection မှန်းဆတာဟိုဘုရားမှန်းတာမဟုတ်ဘူးမှန်းပြောတာမဟုတ်ဘူးချဲမှန်းချက်နံပါတ်မှန်းတယ်လို့တေဂျာဘောက်နော်လာမဲ့နော်အနာဂတ် future မှာနော်ကဘာတသိန်းလာမဲ့ကဘာတသိန်းမှာဂေါရမဘုရားရှင်ဖြစ်လိမ့်မယ်အဲ့ဒီချိန်ဂေါရမဘုရားရှင်အလုကျွေးနော်အတင်းအဲ့ဒီမှာအာနန္ဒာဆိုတဲ့နာမည်နဲ့ဖြစ်လိမ့်မယ်လို့နော်အဲ့လိုမျိုးတိတိကျကျနော်ပြောတဲ့စကားကိုဗျာဒီစကားလို့ခေါ်တယ်အဲ့ဒါဘုရုမုတ်တရာမြတ်စွာဘုရားရှင်ကနေဗျာဒီစကားရခဲ့တာနော်အဲ့ဒီချိန်ကစပြီးတော့မှသူဆက်လက်ပါရမီတွေဖြည့်တယ်ဒါပထမဆုံးစပါရမီဖြည့်တယ်ဟာနောက်ကတ္တဝဘုရားရှင်လက်ထက်ဒီဘုရားရဲ့ရှိကနော်ကတ္တဝဘုရားရှင်လက်ထက်မှာကျတော့ဆွမ်းကမထေတပါအော်သူကတပိတ်ကအောက်ကခံတဲ့အခွေလေးရှိတာဟုတ်ပြဒါတော့နော်ကြာဟိုဆံပြုတ်တွေပါတယ်လှူလို့ရှင်တပိတ်ကပူတယ်ပူတဲ့အခါကျတော့လက်ပေါ်မှာတင်ထားတော့ပူတာအဲ့ဒါကြောင့်အခွေလေးပါလို့ရှင်ဂိုင်းလို့လွယ်တာနဲ့သူ့ရဲ့အပေါ်ယုံတပိတ်ကိုသူကတပိတ်အောက်ကခံပြီးတော့ဂိုင်းသွားလို့ရအောင်အဲ့ဒါလှူလိုက်တယ်နော်ဒါတော့အဲ့ဒီတုန်းကတခါနော်လှူပူတယ်နော်ရန်တာမတည်နောက်တခါနောက်တဘောကတော့ဗာရဏသီပြည်မှာသူကမင်းဖြစ်တဲ့အချိန်ကမှပိစကဗုဒ္ဓတော်ရရလာတဲ့ပိစကဗုဒ္ဓတွေကသူတို့ရဲ့မင်းဥယျာဉ်ထဲမှာရောက်နေတဲ့အတွက်ကြောင့်မလို့เนาะအဲ့ဒီမှာသူကဝါဆိုလို့ရအောင်လို့ဆိုပြီးတော့မှသူကကမ္မထန်းကြောင်းရှစ်ကြောင်းဆောက်လုပ်ပြီးတော့လူတန်းခဲ့ပူတယ်ဒါသူရဲ့เนาะထင်ရှားတဲ့ကုသိုလ်တွေပေါ့လေအတိတ်ဘဝကဒါကအတိတ်ဘဝလုပ်ခဲ့တဲ့ကုသိုလ်အဲ့ဒီအတိတ်ဘဝလုပ်တဲ့ကုသိုလ်ကြောင့်မလို့အခုလက်ရှိဂေါတမဘုရားရှင်လက်ထက်မှာကြတော့အမိဒေါရဏเนาะဘုရားရဲ့ခမဲတော်ကတုတ်ဒေါရဏသူတို့ကညီကောင်မတော်မ9ယောက်ရှိတယ်เนาะအကြီးဆုံးကတုတ်ဒေါရဏနော်ဒါဖရားရဲ့ခမဲတော်ဒုတိယကဒေါတော်ဒနာနော်နောက်တတိယကတက်ကောဒနာသရုတ်ထကတုတ်ကောဒနာပင်စမကဒီအမိဒေါဒနာနော်စတ္တမကအမိတာတဲ့ညီမနှစ်ယောက်အမိတာတတ္တမကအမိတာနောက်တတ္တမကပမိတာအမိတာနဲ့ပမိတာလို့ညီမနှစ်ယောက်ဆိုတော့တုတ်ဒေါဒနာဒေါတော်ဒနာတက်ကောဒနာတုတ်ကောဒနာအမိဒေါဒနာအမိတာပမိတာဆိုပြီးတော့မောင်နှမ6ယောက်9ယောက်ရှိတယ်အဲ့ဒီတည်းမှာဒီအမိဒေါဒနာဆိုတာကညီအငယ်ဆုံးညီ9ယောက်တည်းမှာသူအငယ်ဆုံးအဲ့ဒီအမိဒေါဒနာရဲ့တာအနန္ဒာဆိုတာဒါကြောင့်ဖခင်နေ့ကျတော့ကာဇင်တဝန်းခွဲဖခင်နေ့ကကာဇင်နော်အဲ့ကြောင့်ကပိလုနေပြီးတော့မြတ်စွာဘုရားကြွလာတော့သူကမြတ်စွာဘုရားကပိလုနေပြီးတော့ကြွလာတယ်ပထမဆုံးချိန်ကြွလာပြီးတော့အဲ့ဒီခါမှာမြတ်စွာဘုရားအဲ့ဒီမှာနေပြီးတော့မှနောက်တစ်ခါပြန်ပြီးတော့ရာဇီဂျိုဘေးကြွသွားတာကြွသွားတော့သူတို့အဲ့ဒီမှာဒီမင်းသား6ယောက်ပေါ့နော်ဒီဗတ္တိယဆိုတော့သူတို့ထက်မှကာဇီနေထက်မှဗတ္တိယကအကြီးဆုံးကိုဗတ္တိယပါတယ်အနုရုဒ္ဓပါတယ်အာနန္ဒာပါတယ်အခုပြောတဲ့အာနန္ဒာပါတယ်ဘဂုပါတယ်ကိမိလပါတယ်ပြီးတော့ရှင်ဒေဝဒတ်ဒေဝဒတ်ဒေဝဒတ်ဆိုတာနော်သူကလည်းပဲအဲ့ဒီတုန်းကဒီလိုအဲ့ဒီတုန်းကတော့စစ်ကောင်းရှိတာကိုနော်ဒေဝဒတ်ကလည်းသူလည်းမင်းသားကိုဆိုတော့သူတို့6ယောက်ထွက်လာတယ်ဒါကြောင့်ဗတ္တိယရဲ့အနုရုဒ္ဓရဲ့အာနန္ဒာရဲ့ဘဂုရဲ့ကိမိလရဲ့ရှင်ဒေဝဒတ်ရဲ့6မင်းသား6ယောက်ကမြတ်စွာဘုရားနောက်ကလိုက်ပြီးတော့မှသူတို့ရဟန်းပြုကြတာအနုပိယတိရတော့မှရောက်တော့မီးလို့အဲ့တော့ရဟန်းဖြစ်ပြီးတော့မကြာခင်မှာမန္တာတီဆိုတဲ့ပုံနဲ့မှကြီးရဲ့သားကပုံနာတယ်သူနာမယားသူကလည်းပဲသူတို့တနေတဲ့သားအာနန္ဒာနဲ့သူတို့ကတင်းသားတွေပေါ့လေဒီကပိလဝတ်တိုင်းသားတွေပေါ့နော်ကပိလဝတ်မြို့သားတွေဆိုတော့ကို့မြို့ကို့ဌာနေသားချင်းအဲ့ဒီရှိမှတရားနာလိုက်တော့ရှင်ပုံနာရှိမှတရားနာပြီးတော့သူကအနန္ဒာကတောတာပန်ဖြစ်သွားတယ်။ဟော။သူကတောတာပန်ဖြစ်တာအစောကြီးဖြစ်တာပဲ။ရဟဝတ္တနှစ်မှာပဲ။ရဟဝတ္တချိန်မှာပဲတိတ်မကြခင်မှာတောတာပန်ဖြစ်တယ်။ရဟန္တာဖြစ်တာကတော့ဘုရားပရိနိဗ္ဗာန်ဆံပြီးမှဖြစ်သွားတာ။သူကဈာထဲမှာအလုံးလုံးနေတော့နော်။အဲမအားရလဲပါမယ်ပေါ့လေ။မယင်သေးတာလဲပါမယ်ပေါ့။ဒါတော့မြတ်စွာဘုရားကအဲ့ဒီမှာတက်တော်55နှစ်ဝါတော်20အရာမှာမြတ်စွာဘုရားကပါမင်းနဲ့အတန်းတန်းသူ့ကိုခန့်တယ်နော်။ဒါတော့သူရှိမှာဘယ်သူတွေရှိလဲဆိုတော့မြတ်စွာဘုရားအဲ့ဒီတော့ကတော့ဂျုံတို့လို့ခေါ်သွားတာเนาะဂျုံတဲ့လူပေါ့လေနီးတဲ့လူ
တခါတလေရှင်နာဂိတတခါတလေရှင်ဥပါဝါနတခါတလေရှင်သူနခတဆိုတယ်ဟောဒီကနော်ကောင်းတဲ့ထဲမပါဘူးရှင်တာဂတတခါတလေမှာတခါတလေရှင်မေဂိယသူလည်းတိတ်မကောင်းဘူးသူလည်းမကောင်းတဲ့ထဲပါတယ်တခါတလေရှင်နာဂတမလာတခါတလေကိုရင်စုံတအမှန်တော့ကိုရင်စုံတမဟုတ်ဘူးသူကကိုရင်တုံးကတလေသူ့ကိုတာမဏိစုံတတာမဏိစုံတလို့ခေါ်ရင်းကနေရမ်းဖြစ်တော့လေတာမဏိစုံတဖြစ်သွားတာပဲယဟန်မပြောင်းတော့ဘူးနော်တစက်ကနှုတ်ကြိုးသွားတဲ့ခါကျတော့ရဟန်းဖြစ်လည်းပဲတာမဏိစုံဒဆိုရဲတော့အဲ့ဒီစကလုံးတွေပဲတွင်နေလို့သူ့ကိုကိုရင်စုံဒလို့ခေါ်တယ်။ तू ကအမှန်တော့ကိုရင်မဟုတ်တော့ဘူး။အဲ့တော့တခါတလေမှရှင်စုံဒပေါ့လေသူ့ကိုခေါ်သွားတယ်။အဲ့တော့ခုနပြောပြီလေဒီဒီနောက်လိုက်တည်းထဲမှာအာ तू ဆိုလို့ရှင်လက်ဒါဘုရားထားပစ်ခဲ့တာပဲဒီရှင်မေကြီးကတော့အာ तू ဆိုလို့ရှင်လက်တခါတည်းဘုရားသပိတ်တော်မှာတခါတည်းနော်ဟောဘုရားနဲ့လမ်းခွဲပြီးတော့မှသွားတာမျိုးတွေအဲ့ဒီလိုမျိုးတွေဖြစ်ကုန်တာ။ဒါတော့နော်ကောင်းတဲ့နောက်လိုက်ပါသလိုနော်ရှင်သူနိခတတို့လို့ရှင်မေကြီးရတို့လို့သိုးတဲ့နောက်လိုက်တပည့်တွေလည်းရှိတဲ့ခါကျတော့တက်တော်55နှစ်မှာရှင်အာနန္ဒာကိုအမှန်ကတော့ရှင်အာနန္ဒာကိုတတ်ရမခါဘူးတန်ခါစီယုံခါတဲ့တန်ခါတို့အဆမ်ဘလီလုပ်လိုက်တယ်နော်တန်ခါအဆမ်ဘလီလုပ်ပြီးတော့မှ gain ငါဖရားတော့အခုတက်တော်55နှစ်ရောက်ပြီဒါတော့ငါနားမှာနော်အမြဲပါမဲ့နဲ့နော်အလုပ်ကြီးတပါးတော့လိုအပ်တယ်ဆိုပြီးတော့မှဒါကြောင့်မလို့ဒီငါမှလိုအပ်ပြီဆိုတဲ့ခါကျတော့ဒါမျိုးဆိုပြ hint ပေးလိုက်တာအဟင်းစပစ်လိုက်တယ်ပစ်လိုက်တော့တန်ခါပရိသတ်တက်မှာရှင်မောက္ကလရှင်သာရိပုတ္တရာစပြီးတော့ဟာတပည့်တို့လောက်ပါမယ်အာနောက်တစ်ပါးတပည့်တို့လောက်ပါမယ်ပြည့်မြတ်စွာဘုရားလက်မကောင်းပယ်ချတန်ခါပရိသတ်တန်ခါရီအများကြီးတက်မှာသူလည်းပယ်တယ်ကိုယ်လည်းပယ်ဘုရားလက်မခံသေးဘူးအာနန္ဒာအလက်ရောက်တော့အာနန္ဒာနော်အာနန္ဒာအလက်ရောက်တော့မလျှောက်ဘူးအာနန္ဒာဒီတိုင်းနေတာမလျှောက်ဘူးနော်ဟဲ့ဒီကပြောတော့ဟာအာနန္ဒာမင်းအလက်ရောက်နေပြီမင်းလျှောက်လေမင်းအခွင့်ရေးပဲဒါဆိုတော့နော်အလောင်းများချစ်ဖို့ကောင်းလဲအတူယူဖို့ကောင်းလဲဆိုတာတောင်းမပေးတဲ့ယာရုမျိုးတော့မလိုချင်ဘူးတဲ့ခန့်တဲ့ယာရုပဲလိုချင်တာတဲ့နော်တောင်းမပေးတဲ့ယာရုမျိုးတော့မလိုချင်ဘူးဒါတော့မြတ်စွာဘုရားငါ့ကိုလိုအပ်တယ်ဆိုလို့ရှိရင်မြတ်စွာဘုရားကိုယ်နဲ့ခန့်လိမ့်မယ်ဆိုတော့အဲ့ဒီခါကျတော့ဒါတော့မြတ်စွာဘုရားခန့်မယ်လို့ပြောတယ်အဲ့ဒါတော့ခန့်မယ်လို့ပြောပြန်တော့လဲပဲအာနန္ဒာကသူ့ဘက်ကပြန်ဈေးကင်တယ်နော်အမေကင်အဲ့ဒါဖတ်မယ်ဟုတ်ကရှင်းပြောပန်လေးပါပန်လေးတန်ဘုရားရှင်ရာတော်ဆုံးကိုမပေးဘူးဆိုရင်ဘုရားရှင်ရာတော်သင်ငန်းကိုမပေးဘူးဆိုရင်ဘုရားနှင့်တကြောင်နဲ့အိတ်ခွင့်မရဘူးဆိုရင်ဘုရားရှင်ကိုပြင်ရာတော်တပည့်တော်ကိုမခေါ်ဘူးဆိုရင်ပန်လေးပါနံပါတ်1တပည့်တော်လက်ခံထားတဲ့ပိဖိမှုကိုဘုရားရှင်ကြွပေးမယ်ဆိုရင်နံပါတ်2အဝေးမှဖျားဖူးလာလို့ချက်ချင်းတူးခွင့်ပေးမယ်ဆိုရင်နံပါတ်3ယုံမာမှုဖြစ်တဲ့အခါချက်ချင်းမေးမြန်းခွင့်ပြုမယ်ဆိုရင်နံပါတ်4အရတပါး၌ဟောခဲ့သောတရားများတပည့်တော်ကိုပြန်ဟောပေးမယ်ဆိုရင်ဟုတ်ပြီအဲ့ဒီလိုဆိုရင်ဆိုပြီးတော့မှဘယ်နှခုဖြစ်သွားလဲ6ခုပါဗျာအဲ तू က condition စင်များတာပဲနော်ဟုတ်ပါဗျာအဲ့တော့ပထမ4ခုကိုကြည့်လိုက်ရှင်ဘုရားတပည့်တော်ကိုအလုတ်ကျွေးပြမယ်ဆိုရင်တပည့်တော်ကတဲ့မလိုချင်တဲ့ဟာကိုလည်းပယ်မယ်ဘုရားတဲ့လိုချင်တာကိုလည်းပန်မယ်တောင်းမယ်တဲ့ဒါတော့အာနန္ဒာရဲ့ပယ်လေးတံပန်လေးပါနော်မလိုချင်တာကိုပယ်တယ်လိုချင်တာကိုကြတော့ပန်ကြားတယ်ရပါရဒီခွင့်ရင်းမျိုးပေးပါလို့တောင်းဆိုတာဒါတော့ပယ်လေးတံဆိုတာကရှင်ဘုရားတဲ့ဒီအရှင်ဘုရားရလာတော့ဆုံးခံလာလို့ရလာလို့ဆုံးကိုတပည့်တော်ကိုမပေးဘူးဆိုရင်ဩနံပါတ်1နော်တတော်ဘုရားဆိုတော့ကောင်းကောင်းမွန်မွန်နဲ့လောက်မှာပေါ့သူသူကိုယ်ကိုယ်ပဲဟုတ်တော့မဟုတ်လားနော်ဆရာတော်ကြီးတွေဆိုရင်လူတိုင်းကလောင်းကျင်လူကျင်နေဆိုတော့အကောင့်တွေရမယ်လေအကောင့်တွေရလာတဲ့ခါကျတော့အာနန္ဒာသူ့ကိုပေးလိုက်မယ်ဆိုလို့ရှိရင်အာနန္ဒာလောက်မှာပေါ့ကွာအလုံးကြီးဘုရားရှင်ကကောင်းကောင်းမွန်မွန်လေးစားနေရတယ်ဒီလိုမျိုးတော့လူတိုင်းလှုပ်ရှင်တာပေါ့ကွာနဲ့ဖြစ်ဘူးလားဖြစ်ပါဗျာဖြစ်မှာပေါ့ဒါကြောင့်မလို့ရှင်ဘုရားရတဲ့ဆုံးကိုတပည့်တော်ကိုမပေးဘူးဆိုရင်ဆိုတော့ကဒီနေ့ခေတ်ကျုပ်တို့လောကကြီးနေရာပြောင်းပြန်ဖြစ်မနေဘူးလားဖြစ်နေပါဗျာရှင်ဘုရားတပည့်တော်ကိုလှည့်ဆွတ်လိုက်ပါအောင်ဟမ်ဘုမပြီမတော့ပြောကြတယ်ဆိုတာပဲဆရာတပည့်လည်းမင့်မထားနိုင်အောင်လေပြောကြတယ်ဆိုတာပဲဟုတ်တော့မလားတပည့်လည်းမင့်မထားနိုင်အောင်လေဆိုပြီးတော့မှအာနန္ဒာတော့မဟုတ်ဘူးရှင်ဘုရားရတဲ့ဆုံးနဲ့ကိုယ်နဲ့ဘာမဆိုတပည့်တော်ကိုမပေးဘူးဆိုရင်ဒုတိယနံပါတ်နဲ့အရှင်ဘုရားအတွေ့ရလာတဲ့သင်္ကန်းကိုလည်းတပည့်တော်ကိုမစွန့်ဘူးဆိုရင်ဩတပည့်တော်ကိုစွန့်မှလို့ပြောတာမဟုတ်ဘူးမစွန့်ဘူးဆိုရင်ခုနပြောတဲ့အတိုင်းလာမယ်လေသ
တင်္ဂလည်းမြတ်ဆွမ်းလိုက်ပါစာအာနန္ဒလောက်မှာပေါ့ဘုန်းကြီးတွေလည်းပဲအကုန်လုံးအရိယာမမဟုတ်တာပြောခြင်းမနေလေဖះရှိရတင်္ဂကောင်းတယ်ဝတ်နေမှာတော့ကွာငါတို့လက်လှုပ်ရှင်တာပေါ့တို့လို့လာမယ်ဒါကြောင့်မလို့ဖះမြတ်စွာဘုရားရှင်ကိုလှူလိုက်တဲ့တင်္ဂကိုအာနန္ဒသူ့ကိုမပေးဘူးဆိုရင်သူကတလို့ပဲတာနောက်နံပါတ်3အရှင်ဘုရားနဲ့တကြောင်တည်းအိတ်ခွင့်မရဘူးဆိုရင်မြတ်စွာဘုရားကကဏ္ဍကုတ္တေဘုရားအခုဟောလက်ရှိနေရာမှာနော်ဒီသီရိမာတောကမင်းကြီးကကဏ္ဍကုတ္တေတဲ့နေရာမှာအခုတည်ထားကလို့အိုယောရရှိသေးတယ်အဲ့ဒါကိုကဏ္ဍကုတ္တေတဲ့လို့ခေါ်တယ်အဲ့တော့မြတ်စွာဘုရားအဲ့တမှာတပါးတဲ့ကျင့်တယ်။ဒါကြောင့်မြတ်စွာဘုရားကသူတပါးတဲ့ကျင့်တာဖြစ်တဲ့အတွက်ကြောင့်မလို့အရှင်ဘုရားနေတဲ့ကျောင်းထဲမှာတပည့်တော်ကိုနဲ့တပည့်တော်ကိုအိတ်ခွင့်မပေးဘူးဆိုရင်တပည့်တော်ကတိကျကျောင်းမှာနေမယ်လို့ပြောတာ။နော်ဒါတော့ဘုရားကျောင်းဆိုတော့အကောင်းကောင်းကောင်းမွန်မွန်နဲ့ဆောက်လုပ်ထားမယ်ပေါ့ဗျာ။ဒါကန္တကုတွေဆိုတာနော်နန့်တာဒီဟိုရင်းပေါ့နော်နတ်တဖြူကလမက်တလိုဟာမျိုးတွေနဲ့ကောင်းမွန်တဲ့အသားတွေနဲ့ဆောက်လုပ်ထားလို့ဒါနတ်နေနော်ကန္တကုတွေတိုက်တော်လို့ခေါ်တာကိုဒါတော့တလာကောင်းတဲ့ကျောင်းထဲမှာဘုရားနဲ့အတူတူနေရမယ်ဆိုတော့နော်ဘုရားနဲ့အတူတူနေရတော့ခါကြတော့နော်လှုပ်ချင်မှာပေါ့ဘုရားနဲ့အတူတူနေရတာကိုအကြောင်းကြီးလည်းကောင်းမှာကောင်းလေဒါသူများလည်းပြောစရာဖြစ်ဘူးလားဖြစ်ပါတယ်ဗျာအဲဒါကြောင့်မလို့ဒီပြီတော့ကိုအရှင်ဘုရားနဲ့အတူတူနေခွင့်မပေးဘူးဆိုရင်နော်အိတ်ခွင့်ဖြစ်နော်အိမ်ခွင့်မဟုတ်ဘူးအိတ်ခွင့်အဲ့ဒါမှားနေတယ်အိတ်ခွင့်ဆိုတာအမှန်တော့အတူတူနေခွင့်ပြောတာနော်ဒီကျောင်းနဲ့အတူတူနေခွင့်မပေးဘူးဆိုရင်အိတ်ခွင့်မပေးဘူးဆိုရင်နောက်နံပါတ်၄ကတော့အရှင်ဘုရားပြင့်တဲ့နေရာကိုတပည့်တော်ကမခေါ်ဘူးဆိုရင်ဩတွေ့လားဒါတော့မြတ်စွာဘုရားဆိုတော့တခါတဲ့နေရာတကဟိုကဟိုကပြင့်တရားပြင့်ဆိုတော့ပြင့်တိုင်းပြင့်တဲ့အာနန္ဒာပါတဲ့ခါကျတော့ तू ကဘုရားရတဲ့ခါ तू ရမယ်ဘုရားစားတာ तू စားရမယ်လေဟုတ်တယ်မဟုတ်လားလို့ဘုရားသွားတဲ့ခီး तू သွားရမယ်ဆိုတဲ့ခါကျတော့နော်ဩတဲ့ဒီလိုတွေကောင်းကောင်းမွန်မွန်စားတော့သွားလာနေရတော့ငါတို့လက်လှုပ်ချင်တာပေါ့ကွာလို့နော်အခွင့်အရေးသမားတွေကပြောမယ်ဒါကြောင့်မလို့ तू ကတကယ်ကိုဘုရားပေါ်မှာကြင်ညိုတဲ့စေတနာတရားတရားတက်တက်နဲ့ဒါလည်းသူဘုရားကိုအပြည့်စုံလုံးကျွေးခြင်းဖြစ်တာဖြစ်တဲ့အတွက်ကြောင့်မလို့သူကအကျိုးအမြတ်ကိုမှဘုရားရှိခိုးနဲ့ဆွတ်လိုက်မရဆိုဘာမှမမျောဘူးအရှင်ဘုရားရတဲ့ဆွန့်လည်းမပင်းနဲ့တန်ခါလည်းမပင်းနဲ့နော်အရှင်ဘုရားနဲ့လည်းဒီကြောင်နဲ့အိတ်ခွင့်မပင်းနဲ့အရှင်ဘုရားသွားတဲ့နေရာလည်းဒီပြီတော့ကိုမခေါ်ခဲ့နဲ့ဒီပြီတော့ကိုကြောင်းပါပဲထားခဲ့ဆိုတော့အဲ့လေးပါပါလေပဲလေးပါပါပဲလေးပါခေါ်တယ်နော်ပဲလေးပါဘယ်လောက်ကြင်ညိုဖို့ကောင်းလဲအာနန္ဒာရဲ့စိတ်ဓာတ်ကိုလူတွေကတခုခုလုံးမယ်ဆိုလို့ရှိရင်အခွင့်ရေးအရင်ရှာတာမဟုတ်လားဒီမှာဗျာအနန္တကအခွင့်အရေးကိုအရင်ပိတ်တာဒီလိုလောကပြောတဲ့အခွင့်အရေးပြောတာเนาะလောကကလူတွေရဲ့အတွက်အခွင့်အရေးဆိုတာမျိုးကိုပိတ်ပလိုက်တာဒါမျိုး तू မလို့ခြင်းမို့ तू ကဘုရားကိုစိတ်တန်တန်လေးနဲ့ကြည်ရွယ်စိတ်တန်တန်ကလေးနဲ့ပဲလုပ်ကြွေးခြင်းတာဒါကြောင့်မလို့เนาะတင်ငါလည်းမပေးနဲ့ဆွမ်းလည်းမပေးနဲ့အတူတူလည်းနေခွင့်မပေးနဲ့เนาะအရှင်ပြသွားလေးရအတူတူတကာတကမပင့်လို့ရှင်ဒီပြတော့မခေါ်နဲ့ထားပြခဲ့ကြောက်မှနေခဲ့မယ် तू အဲ့လိုဒါပဲလေးပါလို့ခေါ်တယ်နောက်ပန်လေးပါဒါ तू လိုခြင်းနဲ့နော်ဒါတော့သူလူကျင်နာပါနံပါတ်1တပည့်တော်လက်ခံထားတဲ့ပင့်ဖင့်မှုကိုအရှင်ပြကကြွပေးမယ်ဆိုရင်ဒါတော့ तू ကကြောက်မှနေတာဖြစ်တဲ့အတွက်လာပြီးတော့နော်စွန်းစားကွင်းစားတွေပင့်မယ်တရားတွေလာတရားဟောဖို့လာပင့်မယ်ဆိုရင်ဒါတော့ तू ကကြောက်မှနေပြီးတော့မှခင်ဗျားတို့ PA ဆိုတော့လက်ခံပေးရမယ်လေဟုတ်တယ်မဟုတ်လားပြောမယ်ဆိုလို့ရှိရင်တော့ तू ကဒါဟောဒီနေ့ခဲ့တော့ပြောလို့တော့မကောင်းဘူးပေါ့နော်မန်နေဂျာပေါ့လားမန်နေဂျာပဲလေဖရားအတွက်မန်နေဂျာထားတာဒါတော့ तू ကမန်နေဂျာဖြစ်နေ तू ကယာရုယာထားတာဖြစ်တဲ့အတွက်ကြောင့်မလို့ तू ကမန်နေဂျမန့်လောရမှာဒါကြောင့် तू ကနော်ဖះနေမတူလို့အာနန္ဒာရှင်မှာရှောက်ခဲ့လို့ရှိရင်ဒီဆုံးခံဆွန်းစားဖို့ဆွန်းစားလာပဲ့တာအလူလာပဲ့တာကိုအာနန္ဒာကလက်ခံလိုက်တယ်လက်ခံလိုက်တော့အာနန္ဒာလက်ခံပြီးပြီလက်ခံပြီးလို့မြတ်စွာဘုရားကအာရှင်ဘုရားကဘယ်နှစ်မှာဘယ်မှာနော်အလူရှိပါတယ်ဘယ်နှစ်မှာဘယ်မှာဆွန်းစားရှိပါတယ်အရှင်ဘုရားဒါပင့်ပိတ်ထားတဲ့တွေ့ကြွားပြီးပါဆိုအာအာနန္ဒာမင်းကလည်းကွာရှာရှိတာမင်းဘာလို့သွားလက်ခံလဲငါနေမကောင်းဘူးကွာပြင်းနေမသွားကြည့်မှုကွာဆိုရင်အာနန္ဒာကဘယ်နဲ့ဖះနာတာအလုတ်ကျွေးလုတ်တာဖះဟိုဘာခေါ်မလဲဖះအပေါ်မှာဒါတော့တောင်သူမပိုင်ဘူးအဲဘေးကပြောစရာမဖြစ်ဘူးလားဖြစ်ပါတယ်ဖះကအခုဟိုအလို့ကျွေးရာဒူးကြီးတာရထားတာဩဖះအပေါ်မှာဘာမှသူ influence မရှိဘူး influence ဆိုတာတိုက်တဲ့ဒုံတော့ပေါ့เนาะမရှိဘူးဒါလို့ပြောခံရမလေဒါကြောင့်မလို့ဒါကြတော့ तू ကတပည့်တော်ကလက်ခံပြီးရင်အရှင်ဖះကတပည့်တော်ကိုเนาะခုနပြောလို့ manager ရာထူးပေးတာတယ်တပည့်တော်စီမံရတော့မလေ management လုပ်ရမယ်ဆိုတော့လက်ခံပြီးပြီဘယ်ချိန်ဘယ်ချိန်ဖះကြွမယ်ဘယ်ချိန်ဖះကြွမယ်ဒါအပွဲမှန်နေအကုန်လုံးတန်းစီလုပ်ထားပြီးပြီဒါတော့ရှင်ဘုရားကမကြွချင်ဘူးပါလို့မကြွချင်ပါဘူးလို့ပြောရင်တပည့်တော်နာမည်ပြတ်တော်မှာအဲကြတော့ရှင်ဘုရားယာတူကြီးနဲ့တပည့်တော်နဲ့မကြိုက်တော့ဘူးပေါ့လေအဲကြမလို့တပည့်တော်ကလက်ခံပြီးရင်တော့ရှင်ဘုရားကြွပေးရမယ်ဆိုတော့ဘုရားလည်းအေးကြွပါမယ်ကွာကြွပါမယ်အပေးယူလို့ရတယ်လေဒီလို့ရတာအကြွပါမယ်ကွာတဲ့အဲကြတော့လေနော်ဒါနံပါတ်1နံပါတ်2ကတော့အဝေးကနေဘုရားပူလာတာလာတဲ့လူတွေလာရဲအဝေးကဆိုတော့ပင်မနဲ့လေပင်မနဲ့ခါကြတော့ဘုရားပူဘုရားကိုချစ်ချင်းဖူးခြင်းနဲ့တွေ့ခြင်းနဲ့အဲနောက်ပြီးတော့သူတို့ကလည်းပြန်ညအောင်မယ်ဆိုလို့ရှိရင်အဝေးကြီးကိုပြန်မယ်ဆိုတော့သူတို့ပြန်မှုအတွက်အချိန်လေးကလိုတယ်လိုတာဖြစ်တဲ့အတွက်ကြောင့်မလို့နော်
အနန္တကိုသွားပြီးတော့အရင်လျှောက်ရတယ်ရှာရှင်ဘုရားဒီပြီးတော့ဘုရားဖူးပြရစေဘယ်ရဘယ်ဒေသလာတာဒီပြီးတော့အဝေးရဆိုတော့နော်ဘုရားဖူးကျင်တဲ့စိတ်နဲ့အဝေးကြီးကလာခဲ့ကြရတယ်ဘုရားဒါကြောင့်မလို့နော်ဒီပြီးတော့အနားလည်းမယူတော့ပါဘူးအခုချစ်ချင်းပဲဘုရားဖူးပြရစေလို့အနန္တကိုလျှောက်ရင်အနန္တကသွားပြီးတော့လျှောက်ပြီးတယ်ဘုရားတက်စော်ဘုရားအခုဘယ်ရဘယ်ဒေသဘယ်တိုင်းပြည်ဘယ်ဘယ်နိုင်ငံကနော်ဘုရားဖူးဖွဲ့တွေလာပါတယ်နော်အဲ့တော့ဘုရားဖူးဖွဲ့တွေလာပါတယ်အဲ့ဒါကြောင့်မလို့အဲ့ဒီလိုမျိုးဟောအဝေးကလာတဲ့ပုံကိုယ်တွေကအခုပဲသူတို့လည်းပြန်ကြအောင်မှဖြစ်တဲ့အတွက်ကြောင့်မလို့နော်အာမြတ်စွာဘုရားကိုဖူးကျင်တဲ့စိတ်နဲ့ဒီလန်ခီရှေလျားလာတဲ့ခလန်ခီကြီးကိုလာကြရဖြစ်တဲ့အတွက်ကြောင့်မလို့ရှင်ပြထွက်ပြီးတော့မှအဖူးခံပေးပါဆိုရင်မြတ်စွာဘုရားအပြင်ထွက်ပြီးတော့ဘုရားအဖူးခံရတယ်ဒါတော့အာမအာဒီဥကငါနားလိုက်ဥကွာဆိုတော့ဘုရားအဲ့လိုညှင်းွက်မရှိဘူးအဲ့ဒါကြောင့်နော်နော်အဲ့လိုမျိုးအဲ့တော့အဝေးကနေပြီးတော့ဘုရားဘူးလာခြင်းလို့တပည့်တော်ကိုလာလျှောက်လို့တပည့်တော်ကနေပြီးတော့တဆင့်အရှင်ဘုရားကိုချုပ်ကိုလာတရင်ပို့ရင်အဲ့ဒီချိန်ကမှအပြင်ထွက်ကန္တနော်ဒီညီမူရခမဓမ္မဝီရကိုကြွားပြီးတော့မှနော်ဘုရားဘူးတွေကိုထွက်ပြီးတော့မှအဖုခံတော်မူပါဒါဘုရားဘက်ကလက်ရောရတယ်အေးဟုတ်ပြီနော်ဖုခံမှာမကွာဒါအနန္တရဲ့ဘက်ကတောင်းဆိုခြင်းဟုတ်နံပါတ်3ကသူကဘာလဲဆိုရင်သူကဘုရားနာမှာအမြဲတမ်းနေရတယ်ဒါတော့ကိုယ့်ရဲ့အခွင့်အရေးကဘာလဲဆိုရင်တရားနဲ့ပတ်သက်လို့ तू ကရမ်းတာမဖြစ်သေးဘူးလေသောတာပန်ဆိုတော့နော်ဒိဋ္ဌိနေဝိသေကိစ္စလို့ပြောပေမဲ့နော်ဒါကယုံနာနှစ်ပါးခန္ဓာ၅ပါးနဲ့ပတ်သက်တဲ့ယုံမှားမှုမျိုးတာနော်မရှိတာကြံတဲ့ယုံမှားစရာတွေကအများကြီးကြံသေးတယ်နော်သောတာပန်ဆိုတဲ့လည်းအကုန်သိတာမဟုတ်တော့အတွက်သူ့မှာယုံမှားတန်တရားတွေအများကြီးကြံသေးတယ်အဲ့ဒါတော့အဲ့ဒီလိုမျိုးသိမှုမသေးချာမှုယုံမှားမှုတွေနဲ့တွေ့လာလို့ရှိရင်တပည့်တော်ကဘုရားနာမှာနေပြီးတော့ငါဒါလေးနားမလဲဘူးကွာဒါလေးမြဘလို့လောက်ကြလို့လေဒီပြင်ပုတ်ကိုသွားမိလို့ရှင်ဟာမင်းကဘုရားနာနေပြီးတော့မှမင်းဘုရားမေးလိုက်ပြီးတော့ငါတို့လာမေးတယ်ဆိုတော့ကဲ့ရမှာပေါ့မင်းဘုရားလို့ကြည့်ပြီးဒီအခွင့်အရေးလက်တော်မင်းမရဘူးလားဆိုရင်ဒီပြီးတော့လောရတာမတန်ဘူးဒါကြောင့်မလို့ဒီပြီးတော့စိတ်ထဲမှာတရားနဲ့ပတ်သက်လို့ယုံမှန်တန်တရားဖြစ်ရင်ဖြစ်တဲ့အချိန်မှာပဲဒီပြီးတော့ချစ်ချင်းမေးဝင်ပြတော်မူပါဘုရားအေးဘုရားလည်းဝန်ခံရတယ်နော်လာမေးတဲ့မင်းတန်တရားရှိတဲ့အချိန်ချစ်ချင်းလာမေးနော်ဒါနံပါတ်3နော်နံပါတ်၄ကတော့ तू မပါတဲ့ခီးနော်မြတ်စွာဘုရားအရာတစ်ပါးကိုသွားလို့ तू မပါတဲ့ခီးကိုများတရားဟောခဲ့မယ်ဆိုလို့ရှိရင်နော်အရှင်ဘုရားဟောတဲ့တရားကိုတပည့်တော်ကိုကြောင်းကြောင်းပြန်ဟောရမယ်ပြန်ဟောပေးပါဘုရားနော်ဘာဖြစ်လို့လဲဆိုတော့တပည့်တော်ကရှင်ဘုရားနာမှာနေရတာဖြစ်တဲ့အတွက်ကြောင့်မလို့တပါတော်သူတွေကလည်းတပည့်တော်လာမေးလို့ရှိရင်နော်မင်းကဘုရားအရှင်ဘုရားကိုရောကဘုရားနာနေပြီးတော့တော့ဘုရားဟောတဲ့တရားလေးမသိချင်လို့အရှင်ဘုရားလာမေးပါတော့ဆိုရင်ရှင်ဘုရားလည်းမသိဘူးဆိုတော့ရှင်ဘုရားဘုရားနာနေရတာဘာကျိုးနဲ့လဲပြောစရာမဖြစ်ဘူးလားဖြစ်ပါရဲ့ဗျာဖြစ်တယ်နော်ဒါကြောင့်မလို့ဆရာသမားနားမှာနေတဲ့ပုဂ္ဂိုလ်ဆိုတာကနော်အဲ့ဒီဆရာသမားကဂုံကြီးလေလေနာမည်ကြီးလေလေထောတနည်းအားဖြင့်ဂုံကြီးတယ်ဆိုတာကလောကကုံမဟုတ်ပါဘူးအသိဉာဏ်ပညာဂုံနော်လုပ်ငန်းဂုံတွေကြီးလေလေသူနားမှာနေတဲ့ PE ကတော်တော်ပင်ပန်းလေလေပဲစဉ်းစားကြည့်လေအခုအနန္တလျှောက်တော့ကြည့်ပါလားလို့နော်ဒါတော့ဆရာသမားနဲ့တည့်ရင်မတွေ့ရင်တုံတုံကိစ္စကိုမင်းမှာကိုကတော့ကိုမင်းလို့ချင်ကိုကလည်းပဲဆရာသမားရှင်မှာနော်ဒီခေါ်ထားတယ်ပြောထားတယ်ရေးထားတဲ့စာအုပ်တွေမသိဘူးဆိုလို့ရှင်ဘုရားဘုန်းကြီးဆရာတော်နားတာနေတာပဲခေါ်တာတရားလည်းမသိရေးတဲ့စာအုပ်လည်းမသိဆိုရင်ခက်ဘူးလားခက်ပါတယ်ဗျာအဲ့ဒါဒါကြောင့်ရှင်ဘုရားတခြားအရာဒေတာကိုသွားလို့ဟောခဲ့ပြီးရင်တပည့်တော်ပြန်ဟောပြပါတယ်အနန္တညံထက်တယ်ဆိုတော့အကြာကြီးခေါ်ကြမှာမလို့လေဘရုရုဆိုပြီးတော့တာဟုတ်ခဏတစ်ဖြုတ်လောက်ပဲဒါအနန္တဆိုတော့အမတန်ညံကောင်းတာနော်ညံကောင်းလို့လည်း तू ကဒါအေးတဲ့ငါးတန်ရတာဒါကြောင့်ကောင်းပြီအနန္တကိုမြတ်စွာဘုရားကိုအနန္တနော်အနန္တကိုဒီအလုတ်ကျွေးပါမနဲ့အလုတ်ကျွေးခန့်တော့မယ်ဆိုတော့အနန္တဘက်ကနေပြီးတော့ပယ်စု၄တန်ပန်စု၄ပါဆိုပြီးတော့နော်အဲ့ဒီလိုတောင်းဆိုပြီးမှမြတ်စွာဘုရားနဲ့သူနဲ့သဘောတူပြီးတော့အဲ့ဒီချိန်ကစပြီးတော့အနန္တကိုမြတ်စွာဘုရားကဥပဋ္ဌာကနော်ဥပဋ္ဌာကဆိုတာကအလုတ်ကျွေးပြောတာပါဠိလိုလေးသိကြရင်တော့နော်ဆိုဥပဋ္ဌာကနော်ဥပဋ္ဌာကဆိုတာအနိကအလုတ်ကျွေးပြောတာအဲ့ဒီຢာတို့ခန့်လိုက်တယ်အနီးအနားမှာနေပြီးတော့ပြည့်စုံရတဲ့ဒါဝင်ຢာတို့ဒါတော့ဥပတ္တကຢာတို့เนาะအလုတ်ကျွေးຢာတို့ဒါတော့ဒီသူ့ရှင်းမှာဒီခုနပါတီတူရတဲ့ရှင်းပါမြောက်ပေါ့เนาะခုနပါတီပါမနစ်တော့မဟုတ်ဘူးပေါ့လေတွေ့ရကြကြကျုံတို့လို့ခေါ်ရတာဆိုတော့သူတို့ကတော့အစဉ်ပြေတဲ့အခါပြေတဲ့အစဉ်မပြေတဲ့အခါမပြေဘူးဒါပေမဲ့အာနန္ဒာကိုအလုတ်ကျွေးຢာတို့ခန့်လိုက်တဲ့ချိန်ကစားပြီးတော့မြတ်စွာဘုရားမှာเนาะဘာပဲလှုပ်လှုပ်everything is ready အဲ့လိုမျိုးเนาะပြင်ဆင်ပြီးသားဖရာပေါ်မှာလည်းဘယ်လောက်ထိကြောင်းကြဆက်တယ်လဲဆိုလို့ရှင်အာနန္ဒာကဂါဏကုတီတိုက်ကိုပတ်ပြီးတော့မှည9ချိန်တိုင်းတိုင်း
ရသော်ဖျားကြီးចောင်းလို့ပတ်တာ။ gain တကကိုကျင်တာညထားရင်တော့အဲ့ရတော့ဦးတော့။ဒီပါဗျာ။ကိုကျင်တိုင်တိုင်ဖျားចောင်းကိုတော်တော်ပတ်တာ။ဖျားကတော့ဘယ်သူမှဘယ်သူတက်လို့မှမရောက်ဘယ်သူမှမကောင်းကြံလို့မရောက်ဒါပေမဲ့ तू ကသူ့တာဝန်သူလုပ်တာပဲ။ဖျားကြီးចောင်းကိုတော်တော်ပြီးတော့အနားမှာဘယ်သူတွေရှိသလဲဘာတွေရှိသလဲနော်ဘလူတွေလဲညာလဲသူ့ကိုလုံးကြမဲ့ရတယ်လက်တော့ကောင်းနေရှိသလားဘာလားညာလားအကုန်ပေါ့နော်သူ့တာဝန်ပတ်တာစောင့်ရှောက်ဖို့အတွက်ဒါက तू က security လဲလုပ်ပေးရတယ်။ညဆိုရင်ဒါကိုယ်ရင်တိုင်တယ်ဖရာရဲ့ကြောင်းကိုပတ်တယ်တဲ့နော်ကံကောင်းမိတာအနန္တကြောင်းလေးဒေစီဒေစောင်းမနော်နည်းနည်းလေးပါတာတို့ကရက်ခါလေးပါနော်အဲ့ဒါကြောင့်မလို့အဲ့ဒီချိန်ကစပြီးတော့အနန္တကိုမြတ်စွာဘုရားအလုတ်ကျွေးခန့်ခဲ့တယ်ဒါတော့မြတ်စွာဘုရားပြင်းနေပါစံပြီးတဲ့အချိန်ခါမှာဒီတုတ်တန်တွေက तू ကနော်ဒါအကုန်တည်ပြီးသားဖြစ်ဒါလေးနောက်ရှစ်စစ်ပါပေးပါအေဝမေတုတံဤတို့ဇာနာခရဗာတိပထမတန်ဃာယရဏ၌ရှင်အနန္တကအရှင်မဟာကတ္တပမထေကြီးကိုလျှောက်ထားခဲ့သောစကားဖြစ်၏ပိဋကတ်သုံးမုံကိုဖျားရှင်ထံမှ 8,000 ရှင်သာရိပုတ္တရာထံမှ 2,000 တည်ယူခဲ့၏ဖျားရှင်ထံကတင်တာက 8,000 2,000 ရှင်သာရိပုတ္တရာရှင်ကတင်တာက 2,000 ပေါင်းလိုက်တော့ 8,400 ပါဗျာအဲ 8,400 နော်နော်ဟိုဒီလိုမှာတော့ကမင်းကြီးကအဲ့ဒီဓမ္မခန္ဓာပေါင်း 8,400 ကိုတော့ရည်စုပြီးတော့မှတော့ဘုရားပေါင်း 8,400 ဆိုပြီးတော့ယူရင်းပေါင်း 8,400 ရေကောင်းပေါင်း 8,400 ဆိုပြီးတော့နော်တချင်းတော့ဆိုသေးတယ်တချင်းတော့ဆိုတာရှိသေးတယ်ဟုတ်တော့မလားအဲ့တော့အဲ့ဓမ္မခန္ဓာတွေကိုဓမ္မခန္ဓာတစုပေါ့ဓမ္မခန္ဓာဆိုတာတရားအစုပေါ့တစုကိုဘုရားတစုကြနေပူဇော်တာလေအဲ့တော့မြတ်စွာဘုရားပြိဋိနိဗ္ဗာန်စံပြီးတဲ့ခါကျတော့ဒီမြတ်စွာဘုရားဟောတဲ့တရားပေါင်း 8,400 ကိုရှင်အနန္ဒာကအားလုံးသူကနှုတ်ဆောင်ထားတယ်တော့ကနေဆောင်းထားတယ်အမတန်မှတတိကောင်းတယ်ညာလည်းကောင်းတယ်အဲကြောင့်တန်ခါရဏတင်တဲ့ခါကျတော့သူ့ကိုတန်ခါရဏရဲ့အမေပေါ့နော်အဲ့ပေါ့ sorry အဖြေသူကဖြေပေးရတယ်ရှင်မကတ္တပမထေမြတ်ကြီးကမေးတယ်အဲ့ဒီချိန်ကမှရှင်မကတ္တပမထေကြီးပဲခြံခဲ့တဲ့အတွက်ရှင်မကတ္တပမထေကြီးကတန်ခါနော်ပြောမယ်ဆိုလို့တန်ခါအုတ်ရှောင်းအဲ့ဒါရှင်မကတ္တပမထေကြီးကနေပြီးတော့မေးတယ်နော်ဒီနေ့ခေတ်လို့ပြောမယ်ဆိုလို့ရှင်တော့ငါရှင်အနန္ဒာဟောဒီမာနိဒါနတုတ်တန်ကြီးကိုမြတ်စွာဘုရားကဘယ်နေရာဘယ်ဌာနဘယ်အချိန်မှာဘယ်ပုဂ္ဂိုလ်ကိုအကြောင်းပြုဟောခဲ့ပါသနည်းငါရှင်ဆိုပြီးတော့မှကဘာအေးလန်ကွေတော့မှနော်မာစီဆရာကြီးကမေးလို့မင်းကဆရာကြီးဖြေတာဒီထက်မှအသက်60ကျော်80လောက်တည်ဆိုတော့အဲရောက်ရန်ကုန်သားတွေဆိုတော့တွေ့ရမယ်နဲ့တူပါတယ်ဟောခင်ဗျားတို့တော့မပါဘူးဒီထက်မှနော်အဲ့ဒါပဲအဲကြောင့်မေးလိုက်တယ်လေပထမတန်ခါရဏတင်တဲ့ခါမှာရှင်မကတ္တပမထေမြတ်ကြီးကဒီတန်ခါရဏတင်တဲ့ဆိုတာအတိမတ်ပြူတာပေါ့ဗျာเนาะအတိမတ်ပြူတယ်ဆိုတော့ဒါကိုဒီတုတ်တန်တစ်ခုရဲ့ပုံပန်းတရံအနေနဲ့ဖွဲ့စည်းတာပေါ့အဲ့တော့ရှင်အနန္ဒာမထေကနေဖြေတဲ့ခါမှာသူ့ရဲ့တုတ်တန်ရဲ့အစမှာသူကအေဝံမေတုတံဆိုတာလေအမြဲတမ်းပါတယ်ဒီစကားကတအနန္ဒာစကားဘသူစကားလဲရှင်အနန္ဒာရဲ့စကားပါရှင်အနန္ဒာစကားဘုရားတပည့်တော်တဲ့မြတ်စွာဘုရားထံကနေဤသို့ဤပုံဤနဲ့ကျမ်းနာခဲ့ရပါသည်ဖရာဆိုပြီးတော့မှဟောသူကပြန်လျှောက်တာဒါတော့ဒီသူလျှောက်တဲ့ဇာကကသူတရားလားမဟုတ်ပါဗျာမဟုတ်ဘူးဖရာရဲ့ဇာကမှန်သေးချအောင်လို့เนาะသူကနေပြီးတော့ဤသို့ဤနဲ့တပည့်တော်ကြားခဲ့ရပါသည်ဆိုပြီးတော့မှအနန္တကနေဒီပြန်လျှောက်ထားတာเนาะဒီဒီသူဟိုတည်းလုပ်တယ်ဟောဒါတော့တုတ်တန်မှာစားတိုင်းစားတိုင်းဒီဇာကနဲ့စားတယ်အေဝံမတုတ်တန်နဲ့စားတယ်ဝိနည်းမှာကြတော့တေနာခောပနာတမယေနာလို့အာဒီလိုစကလုံးနဲ့စတယ်။ပါနာတမယေနာဒါဝိနည်းမှာစတာ။တမယေနာထိုခါ၌ဆိုပြီးတော့နော်ဒါကဝိနည်းမှာစလို့ရှင်ထစ်ကဒီစကလုံးလေးနဲ့စတယ်။တုတ်တံမှာစရင်ဒီစကလုံးနဲ့စတယ်။အဘိဓမ္မာကျတော့အဲ့ဒါဏိဒံမပါဘူး။တင်နာကအေဝမတုတံလည်းမပါဘူး။တင်နာကပါနာတမယေနာဆိုတာလည်းမပါဘူး။ဒါကြောင့်မလို့နောက်တိုင်းသားတွေကဏိဒံမပါဘူးတဲ့။အဘိဓမ္မာကဘုရားဟောတာမဟုတ်ဘူးဆိုပြီးတော့အဲ့ဒါကိုသူကပြောနေတာလေ။ဒါတော့ဏိဒံဆိုတာဘာလဲဆိုရင်ဖြစ်ခဲ့တဲ့နေရာဒေသအကြောင်းအရာတွေကိုထည့်သွင်းထားတာကိုဏိဒံလို့ခေါ်တာဒါတော့ဏိဒံနဲ့မှာစောစောကအဲ့ဒါလေးတွေထည့်ထားတာလေဟောပြောသူကဘုရားနာယူလျှောက်ထားသူကအာနန္ဒာနော်ဒါတော့အချင်းကတော့နေရာဒေသကတော့ဒီကမတ္တဓမ္မဏိကုံနော်အဲ့ဒီလိုမျိုးထည့်ပေးထားတာလေပြီးတော့မှဒီအကြောင်းအရာကတော့ပရိစ္ဆသမုပ္ပတရားဒီလိုထည့်ပေးထားတာဏိဒံနေပဲကောင်းပြီဒါတော့ကောင်းပြီအာနန္ဒာရဲ့ဘွဲ့၅ဌာန်လေးလည်းဖတ်လိုက်ပါအောင်ဒါခုနပြောကြားဘူးအောင်ဧတတ၅တံဘုဒ္ဓမြာကြီးတတိကောင်ကြီးပညာထက်ခြင်းဝီရိယကောင်ကြီးပြုစုလှုပ်ချွေးမှုကောင်ကြီးအလုံးပါ
၅ပါးပါဗျာ၅ပါးအေတေတေ၅တံဘွေဒုက္ခံတိဆိုပြီးတော့မှသူ့ကိုစာစာရင်ညွှန်ကြတယ်လေအေတေတေ၅တံဘွေဒုက္ခဘုသူတ္တများတဲ့နေရာမှာလည်းသူကအေတေတေတပွဲရတယ်တတိကောင်းတဲ့နေရာเนาะတတိမမေ့တဲ့တတိကောင်းတဲ့နေရာမျိုးပေါ့เนาะဦးဇင်းတို့ဟောမြန်မာဦးဇင်းတို့စာပေလောကမှာတော့သူ့ကြီးပဲလားဆိုရင်စားနေပါဖရာဆိုပြီးတော့မှသူကဖြေတာလေဘသူကမေးလို့ဘသူကဖြေတာအဲ့မှာဘယင်ကမေးတော့ဥပုံမေးတော့မှာကြီးဗျအမကြီးဟမ်အမကြီးဥပုံညာဘိုးတော်ဥပုံဟိုရဲဘိုးတော်ဥပါအဲ့ဒါတတိကောင်းတာကိုပြောတာနောက်ပညာထက်ခြင်းဝိရိယကောင်းခြင်းနောက်စောစောပြောရမလားလို့ဖရာရဲ့ကြောင်းကိုတညာကိုခုနကိုးကျင်လောက်ပတ်ပါတယ်ဆိုပြီးတော့အခုပြောတယ်ပြုစုလုံကျွေးမှုကောင်းခြင်းဒါတော့ပြုစုလုံကျွေးတဲ့နေရာမှာအနန္တာကိုပြောเสียပါမှအပြစ်တင်เสียမရှိလောက်အောင်ကိုမှသူကအမတန်ဩပြောမဆိုလို့ရှိရင်တော့ဒီနေ့ခေတ်လိုပြောတော့ world frame ပေါ့နော်တည်တည်ချာချာလက်ကျင်ပေးထားသလိုမျိုးကိုကောင်းတယ်ဒါကြောင့်မလို့သူကပြုစုလုံကျွေးတဲ့ဥပါဒါကနေရာမှာလဲအေဒီတပွဲရတယ်တဲ့ဒါအနန္တာရတဲ့ဘွဲတွေပေါ့နော်ဂိုင်းနောက်ထပ်ဒါလောက်ပဲထားကြပါသူအနန္တာကြောင့်အမတန်ရှည်လျားတော့ချဲ့ရင်ချဲ့တယ်လို့ကျဲဒါတော့အခုနကတခုကဘာပြောချင်တာလဲဆိုလို့ရှိရင်အာနန္ဒာဟာရှေးကောင်းမှုပြုခဲ့တယ်ဆိုတဲ့အကြောင်းပြောချင်တာနော်အဲ့ဒါလေရှေးကောင်းမှုပြုခဲ့တဲ့အကြောင်းပါဗျာအဲပြောချင်တာကတော့ तू ကဥပနိတိယရှေးတုန်းက तू ကဒီကဘာတသိန်းကစပြီးတော့မှပါရမီတွေဖြစ်ခဲ့ပြီးပြီဆိုတဲ့အကြောင်းလေးကိုအဓိကပြောချင်တာပွင့်ကဒါပဲနော်ဒါလေးကနည်းနည်းဆက်ဆက်လို့အာနန္ဒာအကြောင်းလေးကိုလက်ရှိနောက်ဆုံးဘောအနေနဲ့ဆက်ပေးတာဒါမှတထောင်လို့ကောင်းပါပြီကြောင်းနောက်သူ့ရဲ့ဒုတိယအကြောင်းတရားလေးကိုဖတ်ပြပါနံပါတ်1နံပါတ်1ဆရာများထံ၌ဤခံခဲ့ဘူးခြင်းရှေးဘဝများစွာ၌အလေးပြုထိုက်သည့်ဆရာများထံ၌ပရိစ္ဆသမုပ္ပါဒ်ကိုတင်ယူခြင်းနာကြားခြင်းမေးမြန်းခြင်းအာကုန်ဆောင်ထားခြင်းတို့ကိုကျွမ်းကျင်စွာလေ့လာထားပြီးဖြစ်၏ထို့သောဆရာဤကြလေ့လာထားပြီးဖြစ်၍လည်းသူဤဉာဏ်၌လွယ်ကူစွာထင်လာခြင်းဖြစ်၏အဲဒီတစ်ခါတော့ပြောဖို့တော့အကွက်တကြုံလာပြီကြုံနေဆိုတာတခြားမဟုတ်ပါဘူးလူတွေကဥစဉ်တို့စာတွေပါတယ်သင်လို့ရှိရင်အပြီးတော့မှသင်တော့လဲသင်ချာတွေပတ်ရတာတွေကိုရင်းတော့စိတ်တွေစေတသိက်တွေရှင်တာတွေရုပ်တွေမှားတာတွေခက်လို့တဲ့သင်တန်းလေးများသင်လို့ရှိရင်နည်းနည်းပါးပါး3-4ပတ်လောက်ဆိုရင်လူကတဖြည်းဖြည်းနဲ့နည်းသွားတာဒီသင်တန်းတော့မဆိုဘူးခုတည်းတောင်လူ30ကျော်40ပါးနေတော့ရှိသေးတယ်စာတော့ကတော့80ကျော်နဲ့စလာတာကျုပ်တို့ဟိုရင်းကဝိသုဒ္ဓမေသင်တန်းကတော့အစ်စ်လောက်ပဲကျန်တော့တယ်နော်စာတော့ကတော့60 90နဲ့စလာတယ်ဝိသုဒ္ဓမေသင်တန်းအစ်စ်လောက်ပဲကျန်တော့တယ်နော်နှစ်ကလည်းကြာလာပြီလေအဲ့တော့ပြောချင်တဲ့ point ကတခြားမဟုတ်ဘူးနော်လူတွေဟာခက်လို့ဆိုပြီးတော့မသိရင်ခက်တဲ့အကကြီးကတတ်ပါတော့မလားအတတ်တော့ပါဗျာအတတ်တော့ကိုယ့်ဘာသာကိုယ့်ကိုပညာလမ်းကိုပိတ်တာအဲ့ဒါတော့မှတ်တာပညာဆိုတာခက်ကိုမသိဘူးရင်ခက်တာကြီးပဲဘယ်အရာမဆိုခက်တာပဲဟုတ်တော့မလားပဲရမှုခက်တာကြီးပဲဒါတော့ခက်လို့ဆိုပြီးတော့မသိမလေးလာရင်အဲ့ဒီပညာရက်ကကိုယ်နဲ့ရင်းနှီးပါတော့မလားမရင်းနှီးတော့ပါဗျာရင်းနှီးတော့ဘူးเนาะမရင်းနှီးတော့အဲ့တော့တချို့ကတွေဥစ္စာတွေအပေးတယ်ဒါဆံမွဲဖြေတာမဟုတ်တဲ့အတွက်ကြောင့်တချို့ကတွေနားမလည်လဲတော့ကိစ္စမရှိဘူးလို့အကုန်လုံးနားလည်ဖို့ဆိုတာယူဥစ္စာတွေ 100% မမျှော်လင့်ဘူးဒီတက်မှာဥစ္စာကတော့အများဆုံးဒီထက်ကလူတွေနားလည်မှုမရတော့ 50% ပဲဒါတေရော့ကြီးရောပါတလောက်ပဲမှန်တယ်เนาะ 50% လောက်နားလည်ရင်ဒါဦးဇေနေနေတာပြည့်တယ်လို့ယူဆတယ်။ဒါဒီတုတ်တက်တခုကို 50% လောက်ပြန်ပြီးတော့နားလဲတယ်ဆိုတာဒီတန်တန်းသားတာဦးဇေတွေအမှတ်ပြည့်ပဲ။ဘာဖြစ်လဲလဲဆိုရင်ဦးဇေတင်တာကိုခက်တဲ့အောင်ညွှေးတင်တာ။ဝင်လဲဝင်ခံမဲ့တချို့အရာတွေမှာဦးဇေကိုနဲ့လဲတေးသေးချာချာပြန်ဖက်ရမှတ်ရလေ့လာရမင်းများရပါတယ်။ဒါကြောင့်မလို့ငါတောင်တလောက်ခက်တယ်ဆိုရင်သူတို့ဆိုရင်ပိုခက်လိမ့်မယ်။ဒါကြောင့်မို့50 short ပလိုက်တာ။နော်။ဒါတော့ 50% ဆိုတာအများဆုံးဆိုတော့ average နဲ့ပြန်တွက်လိုက်ရင်30%ပေါ့နော်။ 30% ဆိုရပါမယ်။30%တော့မရောနဲ့နော်ပါဗျာ30%တော့မရောရနဲ့ဒါတော့ပြောချင်တာဘာလဲဆိုရင်အာနန္ဒာဘာကြောင့်ဒီလောက်ဉာဏ်နေကောင်းလို့ထက်မြက်တွတ်လက်ပြီးတော့ပညာတွေတတ်တယ်လဲဆိုရှေးဘွားကလိုက်လစ်လာခဲ့တယ်ကဲဒါပဲမှတ်တာဥပနိတိယဥပနိတိယနဲ့မပြောဘူးလားပြောပါတယ်ဗျာတရားကလည်းပဲတရားလေးဟောချင်လို့ရှင်အေးဒီပုဂ္ဂိုလ်ကနော်ဟုတ်ပြီသူ့မှာလူစရာတန်းစရာရှိတာတော့ဟုတ်ပါပြီသူကငါများတရားဟောလို့ရှင်ရှေးဥပနိတိယလေးများရှိခဲ့ရလားလစ်လာထားတာသင်ကြားထားတာမှတ်ထားတာနားထားတာကျင်ထားတာလေးများရှိရလားမရှိဘူးဒုက္ခပဲဒါနာလေးလောက်တော့သူပြောလို့ရတယ်เนาะငါဝိပဿနာဘာဝနာတွေနဲ့ပြောလို့မရဘူးအဆက်မြင့်မြင့်တရားဟောလို့မရဘူးဆိုဘုရားလည်းပဲအဲ့ဒါလောက်ပဲထားတာเนา
အဲ့လိုပဲထားတာဥပမာထားပါတော့ဗျငါတိုင်းကျောင်းသားလေးကိုကော PhD တန်းကဇာကြီးတွေကိုသွားပြောလို့နားလည်ပါမလဲနားမလည်ပါဗျနားမလည်ဘူးနားမလည်ဘူးဆင်ကကွာလွန်းနေတယ်ဒါတော့သူ့ကိုတော့ငါတိုင်းကျောင်းသားဆိုငါတိုင်းကျောင်းသားနဲ့တက်တော်တာလေးပဲပြောတယ်ဒါတင်ဆင်တယ်ကဲဆရာကျောင်းသားအဆင့်တောင်းမပြောလို့မရဘူးဟုတ်တော့မလားရှင်းပါဗျာသိဆင်ကကွာတယ်အဲ့ဒီလိုမျိုးဒါကြောင့်ရှေးဘွားကတဲ့အနန္တကနော်အလေးပြုရတဲ့ဆရာဆိုတာတကယ်ကိုမှနော်ဒီလေအားထားလိုက်တဲ့ဆရာမျိုးထံမှာဒီပရိသတ်သမုတ်ဝတ်တွေကိုသင်ယူခဲ့ပြီးပြီးနားကြားခဲ့ပြီးပြီးမေးမြန်းခဲ့ပြီးပြီးအခုလိုဟာတချို့ရဲအာကုန်ဆောင်ထားပြီးပြီးပရိသတ်သမုတ်ပတ်ရကြလားမသိဘူးအခုလူတွေလဲအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏနဲ့ရအောင်ကြည့်ထားနော်ဒီမှာဗျာအဲအာကုန်လေးလည်းဆောင်ထားရတယ်နော်တချို့လေးတွေကျတော့အာကုန်ဆောင်တင်တာဆောင်းကိုဆောင်ရတယ်နော်ဟိုရှောင်းလို့မလွတ်တာတွေရှိတယ်ဒါတော့ကျွမ်းကျင်စွာလေ့လာထားအာကုန်ဆောင်ထားပြီးပြီနော်အာကုန်ဆောင်ထားပြီးပြီနော်အဲ့တော့အဲ့ဒီလိုမျိုးဆရာနီးကြလေးလာတင်ကြမင်းမြန်အာကုန်ဆောင်ကြင့်ကြံထားခဲ့တဲ့အတိတ်ဘဝကလေးလာထားမှုတွေကကြီးမားတဲ့တကြောင်များပြားတဲ့တကြောင်သူ့ရဲ့ဉာဏ်မှာခုနပြောသလိုလွယ်လွယ်ကူကူလေးထင်တာ gain အဖြစ်အကျိုးရတာပဲဒါတော့ကျုပ်တို့အခုစာတစ်ခုပညာရတစ်ခုကိုအမတမ်းမှခင့်နေတဲ့ဆိုရင်တေချာတာကတော့အရင်တော့ကလေးလာခဲ့လို့ပါဗျာအာထင်ရှားတာပေါ့ဟုတ်တာပေါ့ဒီကြတဲ့ဒါကြောင့်မလို့အခုလူတွေပရိုတိုကြီးပါညာနဲ့ဟောချိုကလေးတွေဆိုလို့ချင်းကလေးကငငယ်လေး6တက်6နှစ်ခုနဲ့တပည့်ရှိသေးတယ်ဒါကြတဲ့တက်ကတူယူလို့တော့ BHD တန်းနေမှာတက်ဘွဲတွေယူတာနေရှိဘူးလားရှိပါတယ်ရှိတယ်အဲ့ကလေးတွေကြတော့ဟိုဘွားနဲ့ဒီဘွားဟောရှိဘွားတော့သူပရိုဖက်ဆာကြီးတွေဖြစ်ခဲ့တာရှိမှာနော်ငါးနှစ်ချောင်းနဲ့တက်လေးနဲ့ငါးနှစ်နဲ့ဘီသိုဘင်းတို့ကြည့်ပါလားလို့ဂီတတွေရေးပလိုက်တာလေနော်အဲ့ဒါမျိုးတွေအဲ့တော့အဲ့ဒီလိုမျိုးတွေပေါ့ဗျာသင်္ချာရနဲ့ပတ်သက်တာတိပတ်နဲ့ပတ်သက်တာဒီနေ့တော်တော်လေးပေါ်ပါတယ်အဲ့ဒါတွေဟာသူအရင်ဘွားနောက်ဘွားနော်အဲ့လိုလေနိကတ်တဲ့တွကြောင့်မလို့သူတို့စိတ်ထဲမှာပြန်ပြီးတော့ recall လုပ်သလိုမျိုးမြင်လိုက်တာကြားလိုက်တာနဲ့တပ်ပြီးသားဖြစ်နေတာအဲ့ဒါကိုကြည့်ကိုနိဒာမှာရှိတယ်ဒါတွေကဒီနေ့ခေတ်လက်လက်မိတဲ့နေရာတွေရှိတယ်နော်ဒါတော့အဲ့လိုမျိုးပြောချင်တာကဥပမာပေးချင်တာအနန္တာတို့ပေါ်တယ်ဆိုတာသူတို့ကြတော့မြင်ကကြားကလေးနဲ့နော်တိသွမ်းမှတ်သွားနားလည်သွားသဘောပေါက်သွားရသွားတာရမှာပေါ့ဘဝပေါင်းများစွာလေ့လာထားတာလေနော်ဒါတော့မိမိတို့ကခက်တယ်လို့ဆိုပြီးလို့ရှိရင်အဲ့ဒီအရာကိုအရာကိုနောက်မဆုတ်ပါနဲ့ခက်တယ်ဆိုလို့ရှိရင်ငါဘာကြောင့်ခက်တယ်လဲငါမလုပ်ခက်လို့မလစ်လာခက်လို့ဒါဆိုရင်ငါအခုလစ်လာမယ်ဒီလိုပဲဖြစ်တယ်နော်မဟုတ်လားတင်ပါဗျာအဲတော်ပြီငါတို့နဲ့အလတ်မမီဘူးဆိုတော့သူက give up လုပ်လိုက်တာ give up လုပ်လိုက်တာနော်ဒါကြောင့်အာနန္ဒာနော်ဦးဇွန်တို့လည်းဒီလိုပဲကိုကိုတချို့တွေအဲ့လိုပဲတိုက်တွန်းရတာပါပဲကိုကသူများကြီးပဲမဟုတ်ပါကိုကိုတိုင်းလည်းဩမသိလို့ရှိရင်နောင်လဲနော်အခုမလစ်လာမသိဘူးဆိုပြီးတော့ဒါလစ်လာတယ်ဒါကြောင့်ဒီနေရာမှာနော်အာနန္ဒာကပေးတဲ့လက်ဆောင်ကတော့သူစီဘာကြောင့်မလို့ညံထက်မြက်တယ်လဲဆိုရင်အေးငါကတော့ဘွားများစွာကလည်းအဲ့ဒီလိုမျိုးအဆက်မပြတ်လစ်လာတင်ကြနော်နာယူမှတ်သားကြင့်ကြံခဲ့တဲ့အတွက်ကြောင့်ဒီလိုပြိဿသမုပ္ပါဒ်ကိုလွယ်လွယ်ကူကူသိတယ်လို့အာနန္ဒာရှိဒီတိုင်းပဲပြောမှာပဲဟုတ်တယ်မဟုတ်လားဒီမှာဗျာအကြောင်းသူစင်ကျင်တဲ့ခါကျတော့လွယ်လွယ်ကူကူညံမှထင်ရပါတယ်တဲ့ဒါကဒုတိယအကြောင်းတစ်ချက်နောက်တတိယအကြောင်းတစ်ချက်ဖတ်ပါဗျာနံပါတ်3သောတာပန်ဖြစ်ခြင်းသောတာပန်တို့မည်သည်ပရိသတ်သမုပ္ပါဒ်ကြောင့်ကျိုးဆက်ဆက်ပုံကိုပေါ်လင်းထင်ရှားစွာညာ၌ထင်ကြ၏ရှင်အနာနာသည်လည်းသောတာပန်ဖြစ်၍ညာ၌လွယ်ကူစွာထင်ခြင်းဖြစ်၏ဒါကတတိယအကြောင်းတစ်ချက်ပေါ့နော်ပရိသတ်သမုပ္ပါဒ်ကတော့သောတာပန်ဖြစ်သွားပြီအဲသောတာပန်ဖြစ်သွားတဲ့ခါကျတော့သူကဒီသမတ္တနာညာအရာမှာနော်အတိတ်အနာဂတ်တွေကိုစင်ကျင်တဲ့နေရာတွေမှာတမတ္တနာညာအရာတွေမှာဒါတွေကအကုန်လုံးဖြတ်ကျော်ခဲ့ပြီးသားလေအဲ့ဒီလိုတွေဖြတ်ကျော်เนาะဒီပစ္စယပရိကညာတမတ္တနာညာဒီညာအရာတွေမှာသူကဒီအကြောင်းကျိုးဆက်သွယ်မှုသဘောတရားတွေကိုစင်ကျင်ခဲ့ပြီးသားဖြစ်တဲ့အတွက်သောတာပန်လည်းဖြစ်ပြီးပြီဆိုတဲ့အခါကျတော့ဒီယုံနံအကြောင်းကျိုးဆက်သွယ်မှုသဘောတွေကိုเนาะသောတာပန်ဖြစ်တဲ့ပုဂ္ဂိုလ်တွေကပြန်ပြီးတော့စင်ကျင်ရင်သူတို့စိတ်ထဲညာထဲမှာလွယ်လွယ်ကူကူထင်တယ်ဒါကြောင့်သောတာပန်တို့ရဲ့တဘာဝအရာသောတာပန်ဖြစ်ပြီးတဲ့ပုဂ္ဂိုလ်တွေဟာတဲ့ပရိသတ်သမုပ္ပါဒ်ကိုဆင်ကျင်မဲ့ဆိုရင်အဲ့ဒီသောတာပတ္တိမေကိုရာပြီးတဲ့ပုဂ္ဂိုလ်တွေကသောတာပတ္တိမေညာနဲ့ဒါတွေကိုဖြတ်ကျော်သိရှိပြီးသားဖြစ်တဲ့အတွက်ကြောင့်ဆင်ကျင်ရင်လွယ်လွယ်ကူကူလေးထင်ပါတယ်တဲ့ဒါကတော့သောတာပန်ဖြစ်တဲ့ပုဂ္ဂိုလ်တွေအတွက်ပေါ့နော်သူကသောတာပန်ဖြစ်နေတာကလည်းတကြောင်ဆိုတော့ဒါကြောင့်မလို့လွယ်ကူခြင်းဖြစ်တယ်လို့ဆိုလိုတာဖြစ်ပါတယ်နောက်နံပါတ်၄အကြောင်းတရားနံပါတ်၄ဘ ഹു တုတ္တများခြင်းဒေတောင်များရှိသောအခန်းနှင်း၌မိကြီးထွန်း၌လင်းလွယ်ကူမြင်နိုင်တကဲ့သို့ဘူတုတ္တများသောပုဂ္ဂိုလ်တို့၌လည်းနံယုတ်တို့ကိုလွယ်ကူစွာပိုင်းခြားသိနိုင်၏ရှင်အနန္ဒာသည်လည်း
ဘုဒ္ဓဒများသောအရာ၌ဧကတပွဲဒုက္ခံဖြစ်၍သူဤဉာဏ်၌ပရိစ္ဆသမုပ္ပါဒ်တရားများလွယ်ကူစွာထင်ခြင်းဖြစ်၏ဧတတ္တနော်တကားဉာဏ်ဧကတကနေလေကတပါပြောင်းသွားအောင်သူကဧတဆိုတာကတလုံးပေါ့နော်တက်ကဆိုတာအမှန်တော့သူကနှလုံးနည်းနည်းလေးဘုဒ္ဓပြောလိုက်ပါမှမထူပါဘူးပြောလို့ပြောတော့နော်နော်သူကသူ့နှလုံးကသူကဧတဆိုတဲ့စကားလုံးလေးရဲ့ဧကဆိုတဲ့စကားလုံးလေးရဲ့ကိုပေါင်းထားတာနော်အဲ့ဒီနှလုံးကိုပေါင်းပြီးတော့ဧတတက်ကပေါ့ဗျာဧတတက်ကဆိုပြီးတော့နော်အဲ့ဒီလိုမျိုးပါဠိဖြစ်တယ်အဲ့ဒီပါဠိကိုနောက်ထပ်ဗမာလိုမှုပြုတဲ့ခါကျတော့သူ့ကိုပါဠိတတ်မြန်မာပါမနက်စ်လို့လိုက်တော့ဧတတဆိုပြီးတော့ဒီလိုခေါ်တာနော်အဲ့ဒါမျိုးဧတတဧတတကဆိုလိုတာကဧတဆိုတာအဲ့ဒီ네ပဲ feed တစ်ခုပေါ့ဗျာအခု feed ခုနည်းနည်းပြောမယ်ဆိုရင်အနန္တဘုဒ္ဓအနေနဲ့ပြောကြပါဆိုနော်ဘုဒ္ဓနဲ့ပတ်သက်တဲ့네ပဲမှာဒီဧတဆိုတာကညွှန်းလိုက်တာနော် this area this field တာကိုပြောတာနော်ဒါတော့အခုသိပ္ပံနေမှာဘွဲတွေပါတယ်ရင်းလောက်ကြတယ်ယူကြတယ်ဆိုတာသူ feed နဲ့သူယူရတာမဟုတ်လားခင်ဗျားတို့ဆေးဆိုလဲဆေး네ပဲတွေမှာမျိုးမျိုးရှိတယ်လေသူ finite သူမရှိဘူးလားရှိပါတယ်ဗျာရှိတယ်သူ့ရဲ့ area သူ့ရဲ့ nebel နဲ့သူရှိတယ်အဲ့ဒီ nebel တစ်ခုကိုညှို့လိုက်တာပဲဒါဒီ nebel လို့ဆိုတာဒါတော့ဒီ nebel ဆိုတာသူကျွမ်းကျင်တဲ့ nebel လို့ပြောတာအဲ့ဒီ nebel မှာနော်ဒီပုဂ္ဂိုလ်ဒီသူက accomplice ဆိုလို့ရှိရင်ထိတ်ဆုံးကလူလို့ပြောတာဧကဆိုတာထိတ်ဆုံးပြောတာနော်ဧကဆိုတာထိတ်ဆုံးကလူအမြတ်ဆုံးလူအတော်ဆုံးလူဒါကြောင့်အဲ့ဒီနှလုံးကိုပေါင်းပြီးတော့ပါဠိလို့ကြောက်တာဧတနဲ့ဧကနဲ့ပေါင်းလိုက်တော့သူကဒီနေရာမှာစကလုံးလေးနော်သူကပြောင်းပြဲလိုက်တယ်ဒါဆိုရဲအနေမှာဒါလေးနဲ့ပြောင်းလိုက်တာဒါကြောင့်ဧတဧကဆိုရင်ခေါ်လို့မကောင်းလို့ဧတဒက်ကဆိုတော့ခေါ်လို့ပို့ပြီးတော့နှုတ်ကချော့သွားတယ်နော်အနေမှာဒါပြောင်းတော့ဧတဒက်ကဧတဒက်ကဆိုတဲ့စကားလုံးကိုပဲနော်မြန်မာမှုသူကနော်ပြုတ်တဲ့အခါကျတော့ပါဠိကိုတတ်ပြီးတော့ဒီအောက်ကဂါလေးပြောင်းဖြောက်ပြီးတော့အပေါ်ကနေအသက်ကလေးထည့်တော့ဧတဒက်နော်ဧတဒက်ကိုမပြောတတ်လို့ရှိရင်ဧကဒက်လို့ပြောတတ်တယ်ဧကတဲ့ကိုမပြောတာမပြီးလို့ရှိရင်လေကတဲ့လို့ယောက်သွားတယ်တကလေကတဲ့ကိုယောက်သွားမှဆိုလို့နည်းနည်းကြိုတင်ပြောတာပြမဗျာဒါဘုဒ္ဓတပေါ့နော်အဲကောင်းပြီအဲ့တော့ဒီအနန္တာကဘုဒ္ဓအမတန်ကျွယ်ဝတယ်ကျွယ်ဝများပြားတာဖြစ်တဲ့အတွက်ကြောင့်မလို့ဥပမာပြောဖို့ကတော့လေးတန်းလောက်ရှိတဲ့အခန်းလေးထဲမှာတဲ့နော်ဝ900လောက်ရှိတဲ့မီးလုံးကြီးကိုထွန်းလိုက်မယ်ဆိုလို့ရှိရင်အတိုင်းအဆမရှိလင်းပြီးတော့ဒီအခန်းထဲမှာဘာဆိုဘာမဆိုเนาะဒီလောက်ပေါ့မိအားကြီးတဲ့ဟာကြီးနေဆိုတော့เนาะ900အလောက်ကြီးနေထွန်းလိုက်မယ်ဆိုတော့အခန်းလေးက900လောက်4000လောက်ရှိတာဆိုတော့เนาะအခန်းနဲ့မိနစ်တောင်မမြတ်ဘူးဟုတ်တယ်မဟုတ်လားတိမပါဗျာအဲ့တော့မိလုံးကြီးထွန်းလိုက်တဲ့ဒီလိုပဲလင်းထိန်နေတယ်လို့ပဲတဲ့သူအနေနဲ့အနန္တာအနေနဲ့ကြာတော့ခုနပြောလို့ဘုဒ္ဓတရားအရန်ကြီးတယ်အရန်ကျဲတယ်အရန်များတယ်ဘွယ်အတေတေဘွယ်လည်းရထားတယ်ဆိုတော့သူ့ရဲ့ဘုဒ္ဓကျွယ်ဝမှုနော်တောတာပန်ဖြစ်မှုပါရမီဖြည့်ခဲ့ပြီးသားတွေလည်းဖြစ်တဲ့ခါကျတော့ဒီနေရာမှာတော့ဘုသူတ္တနေပဲပြောမယ်ဘုသူတ္တကများလွန်းတဲ့ခါကျတော့သူ့မှာမသိတဲ့အရာဆိုတာမသိတဲ့ feel ဆိုတာမရှိတော့ဘူးလို့ပြောတာဒါတော့ he knows everything ဖြစ်သွားတာပေါ့ဘုသူတ္တနေပတ်သက်ရင်လေနော်အဲကြောင့်ဟိုဒီဘုသူတ္တများလွန်းတာဖြစ်တဲ့အတွက်ကြောင့်ဘုသူတ္တကျွယ်ဝလွန်းတာဖြစ်တဲ့အတွက်ကြောင့်မလို့လည်းပဲပရိစ္ဆသမုပ္ပါဒ်ကိုဆင်ခြင်တဲ့ခါမှာအဖို့တင်မရှိဘဲနဲ့လွယ်လွယ်ကူကူထင်ပါတယ်တဲ့ဒါကြောင့်မလို့ပရိစ္ဆသမုပ္ပါဒ်အနန္တာဉာဏ်ထဲမှာလွယ်လွယ်ကူကူထင်ရတဲ့အကြောင်းတရားအဲ့လိုမျိုးဖြစ်သွားလေးမျိုးเนาะတစ်ခုကတော့ရှေးပါရမီဖြည့်ခဲ့ပြီလို့เนาะရှေးတော့ကပါရမီဖြည့်ခြင်းခဲ့ပြီးသားဖြစ်လို့နောက်တစ်ခုကတော့သူကနောက်တစ်ခုကတော့သူကရှေးဘဝပေါင်းများစွာမှာဆရာဒီထံမှာနိခံပြီးတော့ကျင့်ကြံကြိုးကိုအထောက်လေ့လာခဲ့ပြီလို့နောက်နံပါတ်3ကတော့သူကိုယ်နဲ့ကလည်းတောတာပန်ဖြစ်နေလို့နံပါတ်၄ကလည်းပဲသောတာပန်ဖြစ်ပြီးတဲ့ပြင်မှာဘုသူတ္တလည်းအမတန်ကြွယ်ဝလို့အဲ့ဒီလိုအကြောင်း၄ချက်ကြောင့်အာနန္ဒာဟာပရိစ္ဆသမုပ္ပါဒ်ကိုလွယ်လွယ်ကူကူထင်တာတဲ့ဟဲ့အာနန္ဒာတဲ့လူတွေကိုမင်းလိုကြီးပဲမမှတ်နဲ့လို့ပြောတာဖြစ်မသွားဘူးလားဖြစ်သွားပါတယ်ဗျာအဲမင်းကဒါဒီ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 ပြည့်စုံပြီသားဟိုလူတွေမှတာမန်လူတွေဘလို့လို့ထင်ပါလဲလို့ပြောတာဒါတော့အာနန္ဒာကိုဒီအပိုင်းနဲ့ပတ်သက်ရင်တော့အာနန္ဒာကိုဘာလို့လဲလဲဆိုတော့ချီးမြှောက်လိုက်တာချီးမြှောက်လိုက်တာပါဗျာချီးမြှောက်လိုက်တာမင်းကဒါဒီဒါဒီပြီးပြီမင်းလိုကြီးပဲသူများကိုသွားမထင်နဲ့သူများဒီမှာကမင်းလိုမပြည့်စုံသေးဘူးဆိုတော့သူ့ကိုချိမြောက်လိုက်တဲ့အပိုင်းပေါ့နော်အဲဂျားထဲမှာဟိုအထာကရတော့မပါပါဘူးဒါပေမဲ့ဂျားညက်ကလေးတွေတော့ဖတ်လိုက်ပါအောင်နော်ဒါလေးတွေကဂျားညက်ဆိုတော့အဲတခုချင်းဖတ်လိုက်မယ်ပရိစ္ဆသမုပ္ပါဒ်လေးဆိုတာလေးဖတ်လိုက်ပါအောင်ညဒါတိပိသပရိစ္ဆသမုပ္ပါဒ်ဟူသည
အဝိဇ္ဇာအစာရှိသောအကြောင်းတရားတို့ဤညဉ့်ချင်းကိုဆွဲ၍သင်္ခါရစသောကျိုးတရားတို့ဤဖြစ်ပေါ်လာခြင်းကိုပရိစ္ဆသမုပ္ပါဟုခေါ်၏အဲဟုတ်ပြီအဲ့ဒါလေးမထားပါဘူးဒါတော့သိကြပြီသားပါဒီအကြောင်းကျိုးဆိုတဲ့နေမှာအဝိဇ္ဇာအစာရှိသောအကြောင်းတရားတို့ဤလို့ဒီလိုပြောတယ်နော်ဟောအော်လူချွတ်ထင်တတ်တာကတော့အဝိဇ္ဇာပစ္စယသင်္ခါရအဝိဇ္ဇာကြောင့်မလို့သင်္ခါရဖြစ်တယ်ဆိုတော့အဝိဇ္ဇာကြောင့်သင်္ခါရဆိုတော့သင်္ခါရကအဝိဇ္ဇာကြောင့်ပဲဖြစ်ရတယ်လို့ဖြစ်မနေဘူးလားဖြစ်နေပါဗျာဖြစ်နေတယ်အမှန်မဟုတ်ဘူးကောင်းတက်ပေးလိုက်တာကောင်းတက်ပေးလိုက်တာဟောဥပမာပြောမယ်တမတ္တနှစ်ယောက်ကဟိုဘက်နိုင်ငံဒီဘက်နိုင်ငံရင်းနေလို့အေးကွာငါလည်းငါရှိလေလာလဲစမ်းပါအောင်ကွာမင်းလည်းပဲငါရှိတယ်မင်းတမတလေးဖြစ်တယ်ဘွာလေးနဲ့ငါရှိလာလေစမ်းပါအေးလာမယ်သူတို့ပြောလိုက်တယ်သူတို့ချင်းခရီးပေးတယ်တကယ်သွားတဲ့အခါကျသူတို့နှစ်ယောက်တည်းဟုတ်ရဲ့မဟုတ်ပါဘူးဗျာနောက်မှာဝင်းကြီးပေါင်းမြောင်များစွာတင်ပါအင်းအချံရံပေါင်းမြောင်များစွာနဲ့သွားရတာလေဒါတော့တမတရာနဲ့တမတခီးစင်လို့နာမည်တက်ပေးမယ်တမတကြီးပဲသွားတာမဟုတ်ဘူးနောက်မှာဝင်းတော့ဒီဝင်းကြီးတွေရောလုံချုံကြီးတွေရောညွန့်ချုပ်တွေရောအများကြီးပဲနော်အဲ့ဒါလိုပဲအဲ့ဒါလိုပါပဲအဝိဇ္ဇာလို့ပြောပေးမယ်အဝိဇ္ဇာနဲ့နော်ဆက်ဆက်တဲ့အခြားအကြောင်းအရာတွေကရှိသေးတယ်နော်အဲ့ဒါတွေအလုံးပေါင်းပြီးမှเนาะဒါတွေနော်လိုအပ်တဲ့အားလေးတွေအကုန်လုံးပြည့်စုံပြီးဆိုမှအဲ့ဒီအကြောင်းတွေစုလိုက်တာအဲ့ဒီအကြောင်းတွေညီညွတ်တဲ့အခါမှာเนาะအကြောင်းပေါင်းစုံပြီးဆိုလို့ရှိရင်တော့ဒီသင်္ခါရဖြစ်တယ်ဆိုတော့ဒီလိုမျိုးအဝိဇ္ဇာအစိုက်ရတဲ့အကြောင်းတရားတွေညီညွတ်လာပြီးပုံစုပြောအင်္ဂါရက်တွေပြည့်စုံပြီးဆိုရင်တော့ဒီလိုသင်္ခါရဆက်တဲ့အကျိုးတွေဖြစ်တယ်လို့အဲ့ဒီလိုမျိုးအကြောင်းနဲ့အကျိုးနဲ့ဆက်ဆက်ပုံကိုနော်အကြောင်းတရားတွေဖြစ်ညီညွတ်ပုံကိုအစွဲပြုပြီးတော့အကျိုးတရားတွေဖြစ်ပေါ်လာပုံကိုပရိစ္ဆာမုပ္ပတ်ခေါ်ပါတယ်လို့ပြောတာပရိစ္ဆာသမုပ္ပတ်ကြောင်းကျိုးဆက်ဆိုပြီးတော့နော်ဒီလိုခေါ်တယ်သူ့ကိုရှေ့အောင်ပြန်ရင်လည်းရတယ်တွန်းအောင်ပြန်လည်းရတယ်ခင်ဗျာဒါကတော့အလုံးကြားဘူးသားဖြစ်တဲ့အတွက်ကြောင့်မလို့ချက်မပြောတော့ဘူးအောက်ကကတော့ဘုသူတာပြထည့်ထားတာပါအထာကတာတော့မပါပါဘူးနော်တိမတ်ဖွဲရလေးဖြစ်လို့ဂျာညာထည့်လိုက်တာခင်ဗျာဒါလေးလည်းဖတ်ပေးပါဦးတိမတ်ဖွဲရနံပါတ်1ဥရန်အထာကတာ၌ပရိစ္ဆသမုပ္ပတ်ကိုဗုဒ္ဓဝိပဿနာဟုခေါ်၏နံပါတ်2ဤပရိစ္ဆသမုပ္ပတ်ကိုစင်ကြင်ပြီးမှသာဖျားဖြစ်၏အချို့ကျမ်း၌မဟာတက္ကရိတရား3ခုကဆုံနာပြင်းနှင့်ညင်ဥယျံ၌အနုလုံတန်းကောင်ယံ၌ပရိလုံမိုးတောက်ယံ၌အနုလုံပရိလုံနှစ်မျိုးလုံးစင်ကြင်တချို့ကျမ်း၌ညင်ဥယျံ၌လည်းအနုလုံပဏိလုံနှမျိုးလုံးမည်စင်ញင်သည်ဟုဆို၏နံပါတ်3ဗုဒ္ဓဝင်ကျမ်း၌လာပြင်းနေညမိုးတောက်ရံရောင်းမှအနုလုံပဏိလုံတစ်ပါးလုံးစင်ခြင်းလာပြည့်ကျော်တစ်ရက်နေပိုင်းတစ်ခုလုံးတမာပတ်ဝင်စားနေ၏ညာပိုင်းရောက်မှအနုလုံပဏိလုံနှစ်ပါးလုံးကိုစင်ခြင်း၏ဟုတ်ပြီတော့ဒါတော့ဘုသူတာပြထည့်လိုက်တာပါဦးဇင်းတို့ဥဒန်းဆိုတာဥဒန်းကျမ်းမှာနော်အထက်ကထာမှာဒီပရိစ္ဆသမုပ္ပါဒ်ဒါကမြတ်စွာဘုရားဥဒန်းကျူးတဲ့အရာတွေကိုအနည်းကအဲ့ဒီမှာပရိစ္ဆသမုပ္ပါဒ်ကိုဖွင့်တဲ့အခါမှာဒီပရိစ္ဆသမုပ္ပါဒ်ဆိုတာမြတ်စွာဘုရားကနော်နောက်ဆုံးဘုရားဖြစ်တဲ့အချိန်ကမှာဥပဒနာရှုတဲ့နော်အားတွေဖြစ်တဲ့အတွက်ကြောင့်မလို့ဒီဗုဒ္ဓဝိပဒနာလို့အဲ့ဒီမှာကျတော့သုံးတယ်ပရိစ္ဆသမုပ္ပါဒ်ကိုနော်ဘုရားဖြစ်ကနေမှာအဲ့ဒီပရိစ္ဆသမုပ္ပါဒ်ကိုတခါလေအင်္ဂါနော်အင်္ဂါ12ရာလုံးကိုနော်အနိစ္စဒုက္ခအနတ္တဆိုပြီးသုံးခုနဲ့နော်အဲ့ဒါလိုမျိုးဆင်ကျင်တာဒါကြောင့်မလို့အဲ့ဒါတွေကိုဆင်ကျင်ပြီးတော့သုံးခုတွေနဲ့6တန်းတင်တဲ့အချိန်ပေါ့နော်စစ်ကြဝဠာတက်တဲ့တောင်းဆိုတော့အဲ့ဒါတွေနဲ့မြှောက်ပလုပ်လဲကြာကြတော့အဲ့ဒါဒီစစ်ကြဝဠာမှာရှိသည်မြဘယ်တရားမဆိုဘုရားကမဆင်ကျင်လိုက်တဲ့အာမရှိဘူးဒါကြောင့်မလို့အဲ့ဒီအာမျိုးဆင်ကျင်လို့စစ်ကြဝဠာကြီးနေပါချီပြီးတော့ဆင်ကျင်လို့ဒါဗုဒ္ဓဝိပဿနာလို့ဒီလိုသုံးထားတာရှိတယ်ဒါကတော့ဘုသူတရားပြမှတ်ထားဖို့နောက်နံပါတ်1ကတော့ဒီပရိစ္ဆသမုပ္ပါဒ်ဟာနော်ဘုရားဆင်အဲ့ဒီပရိစ္ဆသမုပ္ပါဒ်ကိုဆင်ကျင်ပြီးမှဘုရားဖြစ်တာနော်ဆင်ကျင်ပြီးမှဘုရားဖြစ်တယ်ဒါကြောင့်မလို့သူ့ကိုလည်းဗုဒ္ဓဥပဒနာလို့ခေါ်တာနော်ဒါတော့ဒီနေရာဆင်ကျင်တဲ့နေရာမှာတော့အချိန်လေးတွေတကြမ်းနဲ့တကြမ်းမတူဘူးတချို့ကျမ်းမှာကျတော့မာတက္ကရတရား၃ခုကိုဆုံလာပြီးနေကဆုံလာပြီးနေနော်ညင်ဥယံဆိုတော့သူဘုရားဖြစ်တဲ့နေ့ညောက်ပြောတာနော်ညင်ဥယံအဲမှာအနုလုံတကောင်ရံကြတော့ပတိလုံးเนาะမနေ့ပိုင်းဆက်နေ2နာရီနောက်ပိုင်းတာမိုးတော့ရံဆိုတော့အနုလုံးပတိလုံးဆိုတော့သူကအဲ့ဒီလိုမျိုးเนาะညင်ဥယံမှာအနုလုံးတကောင်ရံမှာပတိလုံးเนาะမိုးတော့ရံနောက်ပိုင်းကြတော့အနုလုံးပတိလုံးဆိုပြီးတော့ဒီလိုတချို့ချမ်းကဆိုတယ်နောက်တချို့ချမ်းတော့မဟုတ်ဘူးသူကဘယ်လိုလဲဆိုတော့ဒီတချို့ချမ်းမှာကြတော့
ညင်ဥယံအစောပိုင်းမှာလဲအနုလုံပတိလုံနှစ်မျိုးလုံးကိုဆင်ကျင်တယ်ဆိုတော့ဒါသုံးခုလုံးပေါ့နော်စောစောပိုင်းမှာလဲအနုလုံပတိလုံအလဲပိုင်းမှာလဲအနုလုံပတိလုံမိုးလင်းပိုင်းမှာလဲအနုလုံပတိလုံလို့ဒီလိုယူကြယူဆကြတယ်ဒါကတစ်ခုနောက်တစ်ခုကတော့ဗုဒ္ဓဝင်ကျမ်းဗုဒ္ဓဝင်ကျမ်းမှာကျတော့လာပြည့်နေ့ညမိုးတောက်ကြောင်းမှာဆိုတာကလာပြည့်နေ့ဆိုတော့လာပြည့်ကျော်တည့်ရနေ့ရောက်ပါပြီလာပြည့်ကျော်တည့်နေ့အာယုံမတက်ခင်အချိန်လေးကိုပြောတာဒါတော့အာယုံမတက်ခင်အချိန်လေးဒါတော့အဲ့ဒီမိုးတောက်ရံရောက်တဲ့အချိန်ကျတော့အာယုံမတက်ခင်လေးမှာအနုလုံပတိလုံနှစ်ပါးလုံးကိုဆင်ကျင်တယ်ဒါတော့ဒါကတော့မိုးတောက်ရံဆိုတာကတော့နှစ်နာရီနောက်ပိုင်းဆိုကြပါစို့ဗျာခက်လို့နာမည်ပြောမယ်ဆိုတော့6နာရီကနေ7နာရီကဒါစောစောပိုင်း7နာရီကနေည2နာရီเนาะအဲ့ဒါကဒုတိယအလဲပိုင်း2နာရီကနေမိနစ်6နာရီအဲ့ဒါကတတိယပိုင်းအဲ့ဒီလိုမျိုးခွဲတယ်ဒါကြောင့်မလို့မိုးတောက်ရံဆိုတာ2နာရီနောက်ပိုင်း6နာရီကြားကိုခေါ်တာပဲဒါတော့အာယုံမတက်ခင်လေးပေါ့နော်။ဘုရားဖြစ်ကနီးအာယုံမတက်ခင်လေးမှာအဲ့ဒါတွေကိုဆင်ကျင်နေတယ်တဲ့။ဒါတော့လာပြီကျော်တည့်ရနေဆိုအဲ့ဒါလည်းဘုရားလည်းဖြစ်ပြီးရောခဏနေပြီလို့ရှင်ဒါလာပြီကျော်တည့်ရနေတဲ့ကိုရောက်သွားပြီ။အဲ့ဒီချက်တော့အဲ့ဒီမနေ့ပိုင်းကနေပြီးတော့မှနေခဲမနေ့ပိုင်းအဲ့ဒီတနေ့လုံးပေါ့နော်။ဘုရားဖြစ်ပြီးတော့ဆုံးမစားတော့ဘူးအဲ့ဒီချက်ကြတော့။အဲ့ဒီမတန်ငယ်ကသူသူစားတက်လို့ဆုံးမစားပြီဆိုတော့လာပြီကျော်တည့်ရနေဆားပြီးတော့ကျန်တဲ့49ရက်မစားဘူးလေ။ဒါကြောင့်ဆုံးမစားတော့ပဲနဲ့နေကင်းတစ်ခုလုံးကိုသူကတမပတ်ဝင်စားနေတာ။တော့ဖះပြပြတဲ့အချင်းကနေတထိုင်နဲ့ဇက်တိုက်ထိုင်သွားတာ။နော်။နေကင်းကြီးတစ်ခုလုံးလည်းတမပတ်ပဲဝင်စားနေတယ်။ပြီးမှညံ့နေဘန်းကိုရောက်ပြီးဆိုမှာတဲ့။လက်စွာဖះကတခါမနဲ့ကစောစောစီးစီးဝင်စားတဲ့ပရိစ္ဆာသမုပ္ပါအနုလုံပတိလုံနှစ်ပါးလုံးကိုပြန်ပြီးတော့ဆင်ကျင်တယ်ဆိုပြီးတော့အဲ့ဒီလိုမျိုးကျမ်းနေမှာတော့နော်။ယူဆပုံလေးတွေ꿰တာတော့ရှိတယ်။ဒါကတော့ဘုသူဒ္ဓဖြစ်ပါနော်။အဲဒီနောက်တစ်ခုဟောနီးနော်။ဟောနီလေးတွေလည်းပဲတခါတပ်ပြီးတော့ဖတ်ပေးပါအောင်ပရိသတ်သမုပ္ပတ်ဟောနီမျိုးစုံဥဒန်းပါဠိတော်၌ဖျားဖြစ်ခဏီအဝိဇ္ဇာမဇရာမရဏတိဟောဤဣမာနိဒာနသုံး၌ဇရာမရဏမဝိညာဉ်တိနောက်ပြန်ပြိလုံအားဖြင့်ဟောဤမူလပဏာတမဟာတနာတက္ခယသုံး၌တာတိယဟန်ကိုဟောတော့ခါဝဲယုတ်တရားကစာ၍ဟော၏ယုတ်တရားပါကြောင့်အသက်ရှင်အာဟာရစာလို့အသက်ရှင်အာဟာရပါကြောင့်စာတဏှာရှိသောစာစသည်ဖြင့်တဏှာမအဝိဇ္ဇာတိအထက်သို့ပြန်တဲ့အဝိဇ္ဇာမတဖန်ဇရာမရဏတိအောက်သို့ဆင်း၍ဟော၏အဲ့တော့ပရိစ္ဆေသမုပ္ပါဒ်ကိုဟောတဲ့အခါမှာမြတ်စွာဘုရားကဝိနည်းရတွေတတဝါတွေနားထောင်တဲ့တရားနာမဲ့ပုဂ္ဂိုလ်တွေရဲ့အတွင်းအစ္ဆာတရားအတွင်းတက္ခံဒါကိုကြည့်ပြီးတော့မှမျက်စောပြတိုက်ရခေါ်တာကိုဟောတဲ့အခါကျတော့ तू ကထားပါတော့နော်အထက်ကနေအောက်ကိုဟောရင်နားလည်မလားသို့မဟုတ်အောက်ကနေပြီးတော့ဇရာမရဏနဲ့အထက်ကိုတက်ပြီးတော့ဟောရင်နားလည်မလားသို့မဟုတ်ရင်အထက်ကနေအောက်ကတဏရောက်အောင်ဆင်းတဏကနေအထက်ကိုပြန်တယ်အဲ့ဒါလို့နီးနေတဝက်လောက်တွင်ဟောရင် तू နားလည်မလားအဲ့ तू နားလည်မဲ့ပုံကိုကြည့်ပြီးတော့ဟောတာဒါကြောင့်မလို့ပရိစ္ဆေသမုပ္ပါဒ်ဆိုတာအမြဲတမ်းကြီးပဲအစနဲ့အဆုံးထိဟောတာမဟုတ်ဘူးသူလိုချင်တယ်လို့တုံးသွားတာပဲပြောရမယ်ဆိုတော့အမိပိုင်းလေးလို့အမိပိုင်းပဲအလဲပိုင်းလို့အလဲပိုင်းခေါင်းပိုင်းလို့ခေါင်းပိုင်းတစ်ခုလုံးလုံးတစ်ခုလုံးအဲ့ဒီလိုမျိုးเนาะအဲ့ဒါမျိုးမြတ်စွာဘုရားနားထောင်တဲ့တရားနာယူသူပုဂ္ဂိုလ်ကြည့်ပြီးတော့မှဟောတယ်ဒါတော့ပရိစ္ဆေသမုပ္ပါဒ်ကိုပိဋကသုံးပုံမှာဆိုအမျိုးမျိုးတွေ့ရတယ်ဒါကြောင့်ဥရန်ပါဠိတော်မှာကတော့အခုအများသိတဲ့အတိုင်းအဝိဇ္ဇာကနေစပြီးတော့နောက်ဆုံးသရမရဏံသောကပိဋကဒုက္ခဒုမနတဥပတတံဘုံဒီဆိုတဲ့ပုံစံတိုင်းရှိတယ်ဒါအားလုံးသိတဲ့နည်းနောက်အခုဦးဇင်းတို့လေ့လာနေတယ်ဒီမှာနိဒာနတုတ်တန်နဲ့ကြတော့ तू ကနောက်ကဟိုးကဇရာမရဏကစတယ်ဇရာမရဏဘာကြောင့်အိုကြသေးကြတယ်လဲဆိုတာနဲ့စပြီးတော့မှအထက်ကိုတက်သွားတာဝိညာဉ်ထိအောင်ရောက်တယ်နော်တင်္ခါရနဲ့အဝိဇ္ဇာနဲ့တင်္ခါရကိုမတက်ဘူးအဲ့ဒါလို့နီးနဲ့ပတိလောအောက်ကနေအထက်ကိုတက်တာကိုပတိလောအဖြစ်နီးအဖြစ်ဟောတယ်ဟိုးကမူလပဏ္ဏတပါဠိတော်မှာမဟာတဏ္ခယတုံနော်မဟာတဏတင်္ခယတုံတဏကုံเจ้าကိုဟောတာဟုတ်တယ်တတိယနော်ဒါကခဏခဏပြောနေတတိယက तू ဟာနော်ခန္ဓာ၅ပါးထဲမှာဝိညာဉ်ကတော့ तू ဟာဩပြစ်မသွားဘူးပေါ့လေကျန်တဲ့ခန္ဓာ၄ပါးတွေဒါပြစ်ပြီးတော့မှဝိညာဉ်ကတော့တပွားပြီးတော့သွားနေတယ်ဆိုပြီးတော့ तू အယူရှိတာအဲ့ဒါကြောင့်လို့မြတ်စွာဘုရား तू ကိုခေါ်ပြီးတော့မှတရားဟောတယ်ဒီအကြောင်းတွေပေါ့နော် तू ကဩဇီဝအနေနဲ့အသက်ရှင်နေတဲ့အတ္တကောင်အနေနဲ့ဝိညာဉ်ကိုယူတာအဲ့ဒါဦးဇင်းတို့ဒီအယူတွေကအနောက်တိုင်းသားတွေမှာတော်တော်ယူတယ်နော်နောက်တန်းသားတွေမှာတော်တော်ယူတယ်ခန္ဓာ၅ပါးထဲမှာမြတ်စွာဘုရားအနတ္တလက္ခဏာတို့ဟောတော့အနတ္တလက္ခဏာတို့ဟောတဲ့အခါကျတော့
ညဆောဖျားကတဲ့ခန္ဓာ၅ပါးဟာအတ္တမဟုတ်ဘူးလို့တာဟောတာပါတဲ့ဒါပေမဲ့အတ္တမရှိဘူးလို့တော့မဟုတ်ပေါ့လေသူတို့အဲ့ဒါလို့ဒါတော့အတ္တတော့သူတို့ရှိနေတယ်ဆိုတဲ့သဘောပေါ့လေအဲ့ဒါမျိုးအဲ့တော့သူတို့တချို့အဲ့လိုလိုမျိုးတွေတော်တော်ကြီးကြတော့အခုဦးစင်တာဒီစာအုပ်ဖတ်နေတော့မှမပြီးသေးဘူးเนาะ Why Buddhism is true ဆိုတဲ့စာအုပ်ဖတ်ဘူးကြလားမဖတ်ဘူးပါဦးဗျာ။ဟောဖတ်ဘူးเนาะအဲ့ဒီမှာလည်းပဲသူတို့ရဲ့ယူဆပုံတွေအဲ့ဒီမှာပါတယ်เนาะအဲ့ကျ chapter တွေထဲမှာဘယ်လောက်ပါလဲ chapter ။ဟော Does not self really mean no self အဲ့ဒါမျိုးခေါင်းစဉ်နေနေပေါ့เนาะ။အဲ့ဒါမျိုးတွေအများကြီးပဲ similar self is someone ဆိုပြီးအဲ့ဒါမျိုးတွေအဲ့ဒါတော့သူက chapter 5မှာရှိတယ်။အဲ့တော့တော်တော်လေးကိုသူတို့လည်းအားယူလောက်ထားတာပေါ့လေ။ဟောအဲ့ဒါမျိုးတွေ။အဲ့တော့ဒါလည်းခုမှဖတ်တာမပြီးသေးဘူးတစ်ခွလောက်ပဲရှိသေးတယ်။သူတို့ကအဲ့တော့အဲ့ဒီဝိညာဉ်ဟာဥပါရဏကနေလွတ်သွားတဲ့ဝိညာဉ်ကလေးကတော့ तू ကမြတ်စွာဘုရားငါဆိုတာမရှိငါဥစ္စာဆိုတာမရှိဆိုတော့ငါတော့ဟုတ်ပြီငါကနေလွတ်သွားလို့ရှိရင် तू ကတဟီတယူအဲ तू ကတုံးကျင်တာလေဆိုတော့အဲ့ဒါမျိုးတော့လွတ်သွားတဲ့ခန္ဓာ၅ပါးကနေပြီးတော့ဥပါရဏကနေလွတ်သွားတဲ့အားလေးကြတော့ तू မြတ်စွာဘုရားကဥပါရဏကနေဒီစိတ်ကလေးကနေလွတ်သွားပြီသူစိတ်မှာဘာမှကိလေသာတွေမကတ်တော့ဘူးအာတဝဆင်သွားပြီဆိုတော့အဲ့ဒီဆင်သွားတာလေးကိုသူတို့ကဆိုးလို့ယူချင်တာ။ဟော self အတ္တလို့ယူချင်တာအဲ့ဒါမျိုး။အဲ့တော့တာတိယံလည်းအဲ့လိုပဲ။ तू ကဒီဆိုးလို့ခေါ်တဲ့ဝိညာဉ်လေးကတော့မသေးဘူး။ကျန်တဲ့ခန္ဓာတွေကတော့ပြစ်သွားတယ်။အဲ့လိုနည်းနဲ့ဆိုရတာ။ဒါကြောင့်လို့မြတ်စွာဘုရားကဒီထဲမှာနော်အကောင့်တပြည့်ညက်တွေကိုမပါတော့ဘဲနဲ့မြတ်စွာဘုရားနေပြီးတော့ပရိစ္ဆာသုံးဘုပ္ပအကြောင်းကျိုးစေဓမ္မသာတက်တဲ့ပရမတ်တွေကိုဟောကျင်တဲ့ခါကျတော့အဲ့ဒီမှာပရိစ္ဆာသမုပ္ပါကိုဟောတယ်။ဒါပေမဲ့ပရိစ္ဆာသမုပ္ပါကိုတက်ရင်မစဘူး။ဘယ်ကစ?ယုတ်တရားကစ။ဒါကြောင့်ဒီယုတ်တီးဒီယုတ်တရားကြီးဘာကြောင့်အသက်ရှင်အာဟာရတွေစားလို့အသက်ရှင်ဟိုတည်းလို့။ဒါသူကနဲ့သူလေဆက်သွားတာ။အာဟာရကိုတတ္တဝါတွေဘာကြောင့်စားတယ်လဲ။တဏှာရှိလို့စားတာတဲ့။ကြာတတဏှာဟုတ်တော့မလား။အဲ့ဒီကနေစားပြီးတော့တဏှာကနေခါရဲတက်လိုက်တာနော်။တဏှာကဘာကြောင့်ဖြစ်တယ်လဲ။ဝေဒနာကြောင့်ဖြစ်တယ်။ဝေဒနာဘာကြောင့်ဖြစ်တယ်လဲ။ဖတ်တာကြောင့်ဖြစ်တယ်။အဖတ်တာဘာကြောင့်ဖြစ်တလာရဏကြောင့်ဖြစ်တလာရဏဘာကြောင့်ဖြစ်နော်ဝิญဉ်ကြောင့်ဖြစ်ဝิญဉ်ဘာကြောင့်ဖြစ်နာယုတ်ကြောင့်ဖြစ်ဟုတ်တော့မလားအဲ့ဒါမျိုးတွေအဲ့တော့အပေါ်တက်သွားတာအဝိဇ္ဇာရောက်ပြီအဲ့ဒါမျိုးအနေနဲ့သူကဟောသွားအဲ့ဒါပြီးတော့တခါအဝိဇ္ဇာနဲ့အောက်ကိုပြန်ဆင်းဟောတယ်ဒါကြောင့်အဲ့ဒီမဟာတဏတင်ခရတုံမှာကြတော့အဲ့ဒီလိုမျိုးနော်အလဲကနေစပြီးတော့အထက်ကိုတက်တယ်အဝိဇ္ဇာရောက်ကြမှာအောက်ကိုပြန်ဆင်းပြီးတော့ဇရမရဏရောက်ဟောတယ်အဲ့ဒီလိုမျိုးနာယူသူတက်နိုင်ရတဲ့ပုံကိုရဲ့အနေထားကြည့်ပြီးတော့မြတ်စွာဘုရားကလိုသလိုဟောသွားတာတပုံစံနဲ့မဟုတ်ဘူးပတ္တံမျိုးမျိုးနဲ့ဟောတယ်လို့မှတ်ထားနော်စောစောဦးစင်ပြောပြီးပြီလေအဆုံးကနေလဲအစောက်ဟောခြင်းဟောမယ်အစနေလဲအဆုံးကိုဟောခြင်းဟောမယ်အလဲကနေဖောက်ပြီးတော့အထက်ကိုလည်းတက်ခြင်းတက်မယ်ခုကြတော့ကြည့်လေတဏှာကနေဘယ်ကိုတက်တယ်လဲတဏှာကနေအဝိဇ္ဇာကိုတက်သွားတယ်တွေ့လားဒီမှာအဝိဇ္ဇာကနေတခါအပေါ်ရောက်ကမှာအောက်ကိုဇရမရဏကိုပြန်ဆင်းလာတာဟောတွေ့လားအခုကကြတော့ဒီမဟာနိဒာနတုတ်ကြတော့ဇရာမရဏကနေအထက်ကိုတက်သွားတာနော်ဝิญဉ်ရောက်သွားတာဝิญဉ်ကျတော့အထက်မတက်တော့ဘူးနော်အဲ့ဒါလိုမျိုးဒါကြောင့်ဒီပရိစ္ဆာသမုပ္ပါဒ်ဟောနည်းတွေကမျိုးစုံရှိတယ်လို့အဲ့ဒါလေးကိုသိစီခြင်းလို့ဒါလေးကိုကြားထဲမှာထည့်ထားတာနော်ကဲချိန်လေးနည်းနည်းရတော့ရတဲ့ဟာလေးကိုကဲဖတ်လိုက်သေးတာပေါ့ဗျာဒီနေ့ကဘာလို့မရှိဘူးဆိုတော့နောက်စစ်တွဲမရှိဘူးလို့ပြောပါတယ်ကဲခုနကဟောဗာပြီးသွားပြီလဲဆိုလို့ရှိရင်ဒီအနန္တာအတွက်ချီကျူကံတော့ပြီးသွားပြီเนาะချီကျူကံပြီးသွားပြီအနန္တာကိုမြတ်စွာဘုရားပြောတာ၄နှစ်တယ်ဆိုတာကြံသေးတယ်လေဒါကြောင့်မလို့ဒီပရိစ္ဆာသမုပ္ပါဒ်ဆိုတာ၄နှစ်တယ်ဆိုတာမြတ်စွာဘုရားရဲ့ဟောကြားချက်ကိုအတ္တကရာဆရာကဘာဒီ၄နှစ်လို့เนาะဆယ်တော်ဆိုတဲ့အကြောင်းကိုသိအောင်လို့เนาะဂံဗီရဆိုတဲ့သဘောတရားကိုပရိစ္ဆာသမုပ္ပါဒ်ဂံဗီရအနည်းသဘောတရားကိုရှိပုံကို၄မျိုးဒါလေးအရင်ဖတ်ပေးပါเนาะနည်းနည်းချင်းပုံအချင်းအရာ၄မျိုးနံပါတ်1အထဂံဗီယအကျိုးဤနည်းနည်းချင်းနံပါတ်2ဓမ္မဂံဗီယအကျောင်းဤနည်းနည်းချင်းနံပါတ်3ဒေသနာဂံဗီယပြောဟောပြောပုံဤနည်းနည်းချင်းနံပါတ်4ပฏิဝေကဂံဗီရထုတ်ထွင်းတည်မှုဤနည်းနည်းချင်းအဲဒီနေရာလေးကအဲနေနေပုံဆိုတာလေပုံလေးဖြောက်လိုက်ပါတော့နော်နေနေချင်းအချင်းအရာလေးမျိုးလိုပဲထားလိုက်ပါတော့ဒါကလုံးကနေနေချင်းပုံဆိုတော့မကပ်ဘူးစာထပ်သွားလို့နေနေချင်းအချင်းအရာလေးမျိုးဘယ်ပုံဘယ်နည်းနေနေတာလဲဆိုတာကိုဒါတော့ပရိစ္ဆသမုပ္ပါဒ်ကိုနေနေပုံဒါလေးတွေရမှတ်ထားကြပါတော့ကိုကပရိစ္ဆသမုပ္ပါဒ်ဒီအဋ္ဌဂံဗီရ
အကျိုးဤနည်းနည်းပုံရှိတယ်ဓမ္မဂံဘီရအကြောင်းတရားဤနည်းနည်းပုံရှိတယ်ဒေသနာဂံဘီရဟောတဲ့ဒေသနာရဲ့နည်းနည်းပုံရှိတယ်ပฏิဝေဒဂံဘီရအဲ့ဒါကိုသိဖို့အတွက်လဲထိုးထွင်းသိရတဲ့နေရာမှာနည်းနည်းပုံရှိတယ်ဆိုပြီးတော့နည်းနည်းပုံဂံဘီရဘယ်နှမျိုးလဲ၄မျိုးပါဗျာ၄မျိုးပေါ့နော်အဋ္ဌဂံဘီရကျိုးဤနည်းနည်းချင်းဓမ္မဂံဘီရအကြောင်းဤနည်းနည်းချင်းဒေသနာကံပြီးတာပြောပေါ်ရဲ့နော်ခက်ခက်နည်းနည်းချင်းပฏิဝေဒကံပြီးတာအဲ့ဒါကိုသိတဲ့ခါမှလည်းပဲခက်ခက်နည်းနည်းချင်းနည်းနည်းချင်းဆိုပြီးတော့၄မျိုးရှိပါတယ်တဲ့ဒါကြောင့်မလို့အဟုတ်ဒါလေးကိုတစ်ခုစီဖတ်လိုက်ပါနော်ကဲအကျိုးဤနည်းနည်းပုံဆိုတာလေနံပါတ်၁အကျိုးဤနည်းနည်းပုံစရမရဏသည်ဇာတိဟုသောအကြောင်းကြောင့်ဖြစ်ပေါ်ရလာသည်ဟုသောအ내သဘောသည်အကျိုးဤနေနေချင်းမိဤဒါကတော့ဥစဉ်ခြုံပြောထားတာအမှားတော့အပေါ်တောက်လျှောက်တက်သွားမှာเนาะဇရာမရဏတိတဲ့ဇာတိဟူသောအကြောင်းကြောင့်ဒါတော့ဇရာမရဏဘာကြောင့်ဖြစ်ဇာတိကြောင့်ဖြစ်ဟုတ်တော့မလားအကြောင်းအကြောင်းကို trace လိုက်တာပေါ့เนาะဒါတော့ဒီဇရာမရဏကဟိုမြတ်စွာဘုရားကနေပြီးတော့ဒီပြင်အကြောင်းရတယ်မထုတ်ဘူးဇရာနာမရဏဘာကြောင့်ဖြစ်တာလဲဆိုရင်ဇာတိကြောင့်ဖြစ်ရတာတဲ့ဒါတော့အဲ့ဒီလိုပဲတခါဇာတိကောဘာကြောင့်ဖြစ်တယ်လဲဆိုရင်သူ့ရဲ့အထက်မှာသူ့ရဲ့အကြောင်းမရှိဘူးလားရှိပါတယ်ဗျာရှိတယ်လေကာမဘဝရှိတယ်မို့လားလို့ဟောကာမဘဝရှိတယ်ကာမဘဝကြောင့်ဖြစ်တယ်အဲ့ဒီလိုမျိုးအထက်ကိုတက်သွားလို့ရှိရင်နောက်ဆုံးเนาะသင်္ခါရဘာကြောင့်ဖြစ်အဝိဇ္ဇာကြောင့်ဖြစ်ဟောအဲ့တော့တတွဲချင်းတစ်ဆက်ချင်းအင်္ဂါ72ပါးလုံးအထက်ကိုတက်သွားတာဒါကြောင့်မလို့ဒီလိုအကြောင်းနေအဆင့်ဆက်เนาะဇရမရဏကနေအထက်ကိုတက်သွားလိုက်တာအဝိဇ္ဇာရောက်တယ်အဲ့ဒီလိုမျိုးအကြောင်းအဆင့်ဆက်တွေကိုနော်အဲ့ဒီလိုမျိုးဖော်ပြတဲ့အတွက်ကြောင့်ဖော်ပြထားတာဖြစ်တဲ့အတွက်ကြောင့်မလို့ဒါဟာနော်အကျိုးဤနည်းနည်းချင်းပဲတဲ့နော်အကျိုးဤနည်းနည်းချင်းနော်သူရဲ့ဒီဆိုလိုတာကတော့ဇာတိသည်ဇရာမရဏကြောင့်ဖြစ်ရတယ်ဒါကြောင့်မလို့ဇရာမရဏကြောင့်ဖြစ်တဲ့အတွက်ကြောင့်မလို့အဲ sorry လေဇရာမရဏဘာကြောင့်ဖြစ်တယ်လဲဇာတိစုကြောင့်ဖြစ်တယ်ဆိုတဲ့အခါကျတော့နော်ဇာတိရဲ့ဇာတိကဇရာမရဏရဲ့အကြောင်းသရမရဏကဇာတိရဲ့အကျိုးဟုတ်တယ်မဟုတ်လားဒီမှာဗျာဒါတော့ဒါလေးလည်းမမနိုင်ဘူးနှစ်တွဲပဲပြောသေးတာနော်ဇာတိရဲ့အကျိုးကသရမရဏသရမရဏရဲ့အကြောင်းကဇာတိအဲ့ဒါလိုမျိုးဒါကြောင့်မလို့သရမရဏဒီတဲ့ဇာတိဆိုတဲ့အကြောင်းတရားကြောင့်ဖြစ်ပေါ်လာရတယ်ဒါကြောင့်မလို့သူကအဲ့ဒါလိုမျိုးနော်ဖြစ်ပေါ်လာရတဲ့သဘောတရားတွေကိုအကျိုးကိုပြတဲ့အတွက်ကြောင့်မလို့အကျိုးဤနည်းနည်းပုံတဲ့နော်ဇာတိရှိရင်သရမရဏဖြစ်မယ်လို့ပြောတာအဲ့ဒါတော့နောက်တစ်ခုအကြောင်းဤနည်းနည်းပုံလို့သွားပါအောင်ညနံပါတ်1အကြောင်းဤနည်းနည်းပုံအဝိဇ္ဇာသည်သင်္ခါရတို့ဤအကြောင်းဖြစ်ဟူသောအ내သဘောသည်အကြောင်းဤနည်းနည်းချင်းမိ၏ဟုတ်ပြီဒါဒီတစ်ခါအကြောင်းကိုလိုက်တာပေါ့နော်ဒါတော့အဝိဇ္ဇာပစ္စယသင်္ခါရဆိုတဲ့အတွဲမှာတတွဲမှာကြည့်လိုက်ရင်သင်္ခါရဘာကြောင့်ဖြစ်တယ်လဲအဝိဇ္ဇာဆိုတဲ့အကြောင်းတရားကြောင့်ဖြစ်တယ်ဒါကြောင့်အဝိဇ္ဇာဒီသင်္ခါရတို့ဤအကြောင်းဖြစ်တယ်ဆိုတဲ့အ내သဘောနော်ပြောပြတာဖြစ်တဲ့အတွက်ကြောင့်မလို့အကြောင်းဤနည်းနည်းချင်းမြည်ဆိုလိုတာကတော့နော်သူတို့ကဒီသင်္ခါရဆိုတဲ့ကံတရားတွေနော်သင်္ခါရဆိုတဲ့နော်ကံတရားတွေကဘာကြောင့်ဖြစ်ရတာလဲဆိုလို့ရှိရင်အဝိဇ္ဇာဆိုတဲ့အကြောင်းတရားကြောင့်ဖြစ်တယ်ဒါကြောင့်မလို့သင်္ခါရဖြစ်လာတဲ့နော်အကြောင်းတရားပုံကိုနော်သူကညွှန်ပြတာဖြစ်တဲ့အတွက်ကြောင့်မလို့ဟောထုတ်ပြတာဖြစ်တဲ့အတွက်ကြောင့်မလို့အကြောင်းဤနည်းနည်းချင်းနဲ့ဒါကအဓမ္မကံပိရနော်ကဲနောက်တစ်ခုကတော့ဒေသနာဂံဘီရဟောပြောပုံနည်းနည်းချင်းဒါလေးဖတ်ပြပါဦးနံပါတ်3ဟောပြောပုံဤနည်းနည်းချင်းပရိစ္ဆသမုပ္ပတ်ကိုနံပါတ်1အချို့သုံး၌အနုလုံအားဖြင့်ဟောဤနံပါတ်2အချို့သုံး၌ပဋိလုံအားဖြင့်ဟောဤနံပါတ်3အချို့သုံး၌အနုလုံပဋိလုံအားဖြင့်ဟောဤနံပါတ်4အချို့သုံး၌အလေစား၍ပဋိလုံအားဖြင့်၎င်းအနုလုံအားဖြင့်၎င်းအနုလုံပဋိလုံအားဖြင့်၎င်းဟော၏နံပါတ်5အချို့သုံး၌အဆက်သုံးပါးအလွာ၄ပါးတို့ဖြင့်ဟော၏နံပါတ်6အချို့သုံး၌အဆက်2ပါးအလွာ3ပါးတို့ဖြင့်ဟော၏နံပါတ်9အချို့သုံး၌အဆက်2ပါးအလွာ2ပါးတို့ဖြင့်ဟော၏အဲ့တော့ဒါသစ္စာဘုရားကပရိစ္ဆေသမုပ္ပါဒ်ကိုဟောဘုံဟောနိပါဒံနဲ့အများကြီးပဲခုနှစ်မျိုးတောင်ရှိတယ်တွေ့လားနော်ဟောဘုံဟောနိရအဲ့တော့ပိရိကတ်တိထဲမှာသစ္စာဘုရားဟောတဲ့ခါနေမှာသူကလိုချင်တဲ့အပိုင်းကိုပဲဖြတ်ခေါ်တာသူလိုချင်တာဆိုတာကသူလိုချင်တာမဟုတ်ဘူး
နာယူမဲ့ပုံကိုရဲ့နားထောင်မဲ့ပုံကို listener ပေါ့နော်အဲ့ဒီဒီတော်ဒီမော audience ပေါ့ဒီ audience နဲ့ kait မဲ့ဟာကို तू ကဖဲ့ခေါ်တာသူ့အတွက်မဟုတ်ဘူးနာယူသူ့အတွက်နားလည်ဖို့အတွက်နော်အဲ့ဒါမျိုးပြောမယ်ဆိုတော့ဆရာမစကားနဲ့ပြောမယ်ဆိုလို့ကျွန်တော် तू ယောဂနဲ့တက်ရိုက်တက်မဲ့ဆေးကိုပေးတာပဲနော် तू ယောဂနဲ့တက်ရိုက်တက်မဲ့ဆေးကိုပေးလိုက်တာပဲဒါပဲအဲ့ဒါကြောင့်အဲ့ဒါကြောင့်မလို့ तू ကဩ तू ကဒီပိုင်းလေးတော့ဟောရင် तू နားလဲတယ်ဆိုအဲ့ဒီပိုင်းလေးပဲဟောတယ် तू နားမလဲတဲ့အပိုင်းတွေမဟောဘူးဒါကြောင့်တချို့တော့မှအနုလုံဆိုတာကတော့အစကနေဆုံဟောတယ်တချို့ကြတယ်လည်းပဲနော်ဇရမရဏကနေကြောင်းပြန်လှမ်းပြီးတော့အထက်ကိုပဋိလုံအပြင်ဟောတယ်တချို့တော့ကြတယ်လည်းပဲအနုလုံရောပဋိလုံရောလွန်ပြန်နှစ်ခါဟောရတယ်နှစ်ခါဟောထားတယ်တချို့တော့ကြတော့နော်အစကအလဲပိုင်းကစလိုက်တယ်စတော့အလဲပိုင်းကစတဏှာနေရာစတယ်တဏှာနေရာကနေစပြီးတော့မှပတိလုံဆိုတာကအဝိဇ္ဇာဘက်ကိုတက်သွားတယ်အနုလုံဆိုတာကတော့အောက်ကိုဇရမရဏဘက်ကိုဆင်းတယ်နောက်တစ်ခါကျတော့အဲ့ဒါကိုပဲထပ်ပြီးတော့မှအနုလုံပတိလုံဆိုတော့အထက်ရောအောက်ရောနဲ့လွန်ပြန်တစ်ခါထားဟောတယ်လို့ဒါတော့သူ့ရဲ့စိတ်ထဲမှာတန်တရားတွေနာယူသူစိတ်ထဲမှာတန်တရားတွေရှင်းအောင်လို့နောက်တချို့တော့ကျတော့အဆက်3ပါအလွာ4ပါချို့တော့ကျတော့အဆက်2ပါအလွာ3ပါနော်တချို့တော့ကျတော့အဆက်ကတစ်ပါအလွာ2ပါအဲ့ဒီလိုပုံစံမျိုးနဲ့လည်းဟောသွားတယ်အဲ့ဒါမျိုးအဲ့တော့ပရိစ္ဆေသုံးပတ်ကိုနော်ဟော်နီမျိုးစုံရှိတယ်အလုံးပေါင်း5မျိုးရှိပါတယ်။ gain ဒီညကတော့ချိန်လက်စီပြီဆိုတော့ဥစဉ်တော့ဒီညလေးမှာထားရအောင်နောက်ဟာကနည်းနည်းလေးခက်တယ်ခက်တယ်ဆိုတော့ဥစဉ်ကလည်းတော်တော်လေးအချိန်ယူပြီးတော့ရှင်းရမှာဖြစ်တဲ့အတွက်ကြောင့်မလို့အချိန်ကတလောက်နဲ့မလောက်ဘူးပေါ့နော်ဒါကြောင့်မလို့အချိန်လက်စီပြီဆိုတော့ဒီဟောပုံဟော်နီဒေသနာဂံဗီရနေရာလေးမှာပဲကျွန်တော်ဆုံးသတ်ကြအောင်ဗျာဒီနေရာလေးမှာပဲဆုံးသတ်ပြီးတော့သာဓုခွန်ကြပါဘူးသာဓုပါဗျာအဲသင်ကြားပြီးတဲ့ထက်ကနားမလဲတာမရှင်းတာရှင်းမေးလို့ရပါပြီ